Kini nyata na yoshi lajar ini dapat terawan aku ujianu pada yang malay solusi ya. Yang sempurna jiwa jalan mulai. Dia di tengah rumahnya selalu cikam biru. Meda siwi desa tiba dia langsung bibir kita bantu orang ujianu kini nyaho mami. Menirunga. Kudo ne agudo subiro kita bantu orang naju jinu meja. Di ini meda ne desa aja. Meda siwi desa tiba ni miru ya tanama. Tawalat tawari ya poma chana ziru resi kona ziru resi kide. Meda si lagi si yang cuaca atau jaya mepok meda si bolor. Kalau meda si bolor dulu. Mandi apa dia desa dia lebole beti mien nale bolu mana. Pawai itu boh abulud bod bawa si dale sah si dipsi. Loka ya desa dia lebole beti mien nale bu. Cima om cuaca atau jaya meri sore di mana nadi gini ya. Meda siwe desa tiwan pida bandro wanu dia langsung dipimpin. Kau yang pida bandro wanu kau tenai bola ucing yupiro jodoh wanu, no? Tidia di tenarangu mahoja dige manaja dige ma. Tiaro alungu hoja ro mugele biajung kuramnya yang imedan ijan cile no mure mahageruna go. Tijia de alung zongu tirongu mieno mure tabi nyudanya di ulo pinyago. Tu mahageruna upinyago na pasu no pimpi zono mure biajung kuramnya go yudim yanu shiku pulo ja ujo. Alung le uci mubiro ayung jujaya am. Karuna tidalah reja binya besoda wiyeda moha dhamma. Tandaram ra loka gerungu ni tukadam kadi wimodam. Karuna tidalah reja maha karuna lopje imaro sinalung le shiro moha vidhato. Binya besoda wiyeda moha dhamma. Rahadam di bulo yang lembya wisa di bulo mai mamu mekwaro kuhidato. Tanaram merano kagero luna bimata tuana darui. Chau di dan duk ligaru kyu yang dasuri rose adake lembya tomu abidato. Kedi wimu dan diwa menutam nireane. Pita dari sana ya singa dan bagi di rumah di tulisnya kilo dong kita dong. Tugas dan doa doa cuma jauh mata sekarang mulam ke surau bua kita dong. Pauran desa liat tiap ya ku lepotin abra nyagi. Piata tin yang dimnya pita dia jemburau dia cikgu. Maya dia wabungu dia nabungu khusus pinya perempa mamu. Yaunan lepjam cijambado piyadwido dudi. Puni ulama kaya wajimano ciwitumi dhwara panamabji. Tauqa yuju leso muwa shiku kunyupa imnya suafiya. Meta siwi desa tiba desa dembira layu jinu jaya. Bisa dengan ini ya. Meta dia ya jauh desa dia ya jauh layu jinu jaya. No. Kalau bisa dengan apa pun semua meta dia ni betul biro. Meta dia sudah bagu biola ni. Meta dia bukannya yang belu cuci tuli si nengade. Meta dia kacau yang no belu biar nasa belu saya tukar itu nengade. Saya sih dia meda dia yang penting biro kita bantu orang untuk naik jin jami. Bukan meda dia sura. Tadu hari ya kau jualan aku dolar sikit dan meda dia lakukan. Tadu hari ya kau jualan aku dolar sikit tapi bukan biro. Kau naik mesuji yang aku jangan meda jadual ni. Tadu hari ya kau jualan aku dolar sikit ni. Lalu naik mesuji yang orang kaya kan kita jadual ni.
သမေတ္တာတရားဆိုတာကမနောကမေတ္တာဝစီကမေတ္တာကာယကမေတ္တာလို့ဒီလိုအခြေအချင်းပဲဆိုရင်လည်းသုံးမျိုးရနိုင်တယ်ပေါ့အဓိကအရေးကြီးဆုံးကဘာလဲဆိုတော့တဘာသောတတ္တဝါတွေရဲ့ပုံမှာကောင်းကျိုးချမ်းသာလိုလားတဲ့စိတ်ကလေးမိမိတဏ္ဍာမှာဆင်းရဲမပြတ်ဖြစ်ပေါ်နေအောင်ကြိုးစားအထုတ်မယ်ဆိုရင်အဲ့ဒါမေတ္တာပွားတယ်မေတ္တာပို့တယ်လို့ခေါ်တာပါပဲအဲ့လိုကြီးလို့မေတ္တာပို့တဲ့အခါမှာ ကိုယ်နဲ့နှိုင်းဆက်ပြီးတော့မေတ္တာတရားကိုပွားများရမယ်လို့ဆိုတာရှိတယ်။ကိုယ်နဲ့ဘယ်လိုနှိုင်းဆက်ရမှာလို့ဆိုတော့မိမိဟာဘေးရန်ကင်းကျင်တဲ့သဘောရှိတယ်၊ကျမရဲ့ကောင်းကျင်တဲ့သဘောရှိတယ်၊နှလုံးစိတ်ဝမ်းငြိမ်းချမ်းကျင်တဲ့သဘောရှိတယ်။အဲ့ဒါကိုနားလည်ပြီးတော့ဩငါဒီဘေးရန်ကင်းကျင်တယ်လို့တခြားသောတတ္တဝါတွေဟာလည်းဘေးရန်ကင်းကျင်ကြလိမ့်မယ်။ငါဒီကျမရဲ့ကောင်းကျင်တယ
င်းကျင်ရလိမ့်မယ်လို့အဲ့လိုမိမိရဲ့သဘောတဘာဝတတ္တဝါတွေရဲ့သဘောတဘာဝမိမိရဲ့လူရင်းဆန္ဒတတ္တဝါတွေရဲ့လူရင်းဆန္ဒကိုအမှန်သိရှိနားလည်ပြီးတော့ကိုချင်းကလေးစာပြီးတော့ကိုနဲ့နှိုင်းစာပြီးတော့တခြားသောတတ္တဝါတွေလူလားတောင့်တပြီးတော့နေကြတယ်အဲ့ဒီကောင်းကျိုးနဲ့ချမ်းသာရသွားကြပါစေလို့စိတ်ထဲကလှိုက်လိုက်နေနေကောင်းကျိုးနဲ့စေရနာတော့မေတ္တာတရားထားမယ်ဆိုလို့ရှိရင်ဒီကရမတို့ဘုရင်တို့အဲ့လိုမေတ္တာစိတ်ကလေးဖြစ်နေတဲ့အခိုက်အတန့်လေးဟာအလွန်တရာမှမွန်မြတ်တယ်အလွန်တရာမှဟိုကြီးကျယ်တယ်လို့ဆိုရမယ်ပေါ့အဲ့ဒီစိတ်ကလေးတွေကိုတိမ်ပါများစွာဖြစ်အောင်ကြိုးစားတာကိုပဲဒါဥရှင်တို့မေတ္တာပွားတယ်လို့ခေါ်ရပါဟုတ်ရဲ့လားအဲ့တော့ဥရှင်တို့ဒီမေတ္တာစိတ်ကိုမိမိရဲ့အတွက်တန်တာပါကျွမ်းကျင်ကျင်မိမိတို့ဖြစ်အောင်မလုံနိုင်သေးဘူးဆိုရင်ဟိုနှုတ်အားဖြင့်အရင်ကျွမ်းကျင်အောင်ရွတ်ဆိုပြီးတော့မေတ္တာပူကြဖို့လိုတယ်ပေါ့တတဝါအလုံးပေးရန်ကဲပွားကိုစိတ်နှပြချမ်းမှချမ်းသာကြပါစေဆိုလို့ရှိရင်စိတ်ထဲကလှိုက်လှိုက်လေးလေးဖြစ်ဖို့ကတော့အရေးကြီးတယ်ပေါ့အဲ့တော့ဘုရားရှင်မေတ္တာပို့တဲ့နေရာမှာကိုယ့်ကိုယ်ကိုအရင်မေတ္တာပို့ရမယ်လို့ဆိုတယ်ကိုယ့်ကိုယ်ကိုအရင်မေတ္တာပို့သောအခြင်းကိုယ်ဟာဘလောက်ချမ်းသာရေးကောင်းရင်လည်းစိတ်ချမ်းသာမှုရှိခြင်းနဲ့လည်းဘေးရန်ကင်းခြင်းနဲ့ဆိုတာကိုပို့ပြီးတော့သိရှိနားလည်ပြီးတော့ကိုယ်ချင်းစာစိတ်တွေပို့ပြီးတော့မြင်မှားလာနိုင်တယ်ပေါ့နော်ဒါကြောင့်ဘုရားပောက်ပြတော်ကတော့မေတ္တာပို့တဲ့အခါပါအဲ့လိုစိတ်ထဲမှာလှိုက်လိုက်နေနေလေးဖြစ်ဖို့အလွန်တရာမှအရေးကြီးတယ်ဟုတ်လားအဲ့လိုမေတ္တာပို့ပါများပြီဆိုလို့ရှိရင်မေတ္တာပို့တဲ့စိတ်စေတနာဟာအလွန်တရာမှကြီးကျယ်မြင့်မြတ်တဲ့သဘောရှိတယ်ဟောဘယ်လောက်ထိကြီးကျယ်မြင့်မြတ်တယ်လဲဆိုလို့ရှိရင်ဘုရားတို့ကျက်စွာပြဟောတော့ဟောတော်မူခဲ့တဲ့အောက်ခတုတ်တံဆိုတာရှိတယ်တယုတ်တံနေခဲ့ပါဘာပြောတာလို့ဆိုတော့ယောမေကဝေပုဗ္ဗာနသမယဩခတတံဒါနံတရေယယောမေစတိကသမယဩခတတံဒါနံတရေယယောတာယနသမယဩခတတံဒါနံတရေယဘေကဝေယဟနောမြတ်ဥချင်းသားတို့ယောအချင်းပုဂ္ဂိုလ်သည်ပုဗ္ဗာနသမယနတခေခါကာလ၌ဩခတတံတရားသောဦးကြီးတို့ဖြင့်ဒါနအလိုဒါနကိုတရေယပေးလျား၏လူတယောက်စေတနာတွေကောင်းလုံးလို့ဒါနရဲ့ပုံမှာယုံကြည်မှုတွေထက်သန်လုံးလို့ဘယ်နဲ့ခင်ခါကာလမှာဦးကြီးပေါင်းတရားနဲ့ချက်ပြုတ်ပြီးတော့လူတွေကိုကျွေးမွေးတဲ့လူတန်းနဲ့ဒါတာကောင်းမှုပြုတ်နေပေါ့အဲ့လိုပဲနေလေခင်ခါကာလမေဇနီကသမယံနေလေခင်ခါကာလမှာလည်းဦးကြီးပေါင်းတရားနဲ့ချက်ပြုတ်ပြီးတော့လူတန်းနဲ့ကျွေးမွေးတယ်တောက်တာယနာသမယံညာချမ်းခါကာလမှာလည်းဦးကြီးတရားနဲ့ချက်ပြုတ်ပြီးတော့လူတန်းနဲ့ကျွေးမွေးတယ်ဒါတာကောင်းမှုအကြီးကျယ်ပြုတ်နေပေါ့နော်ဒီတရားတော်ပုဂ္ဂိုလ်ကတော့အဲ့လိုမဟုတ်ဘူးလေယောဝဘေကဝေပုဗ္ဗာနသမယအတ္တမသောကတ္တဝနမ္ပတ္တိပိတ္တစိတံပါဝေယနန္ဒခေတ္တခာကာလမှာကတ္တဝနမ္ပတ္တိလက်ဖြစ်တဲ့အတွက်ဒီကာလမြတ်လောက်ပိတ္တစိတံပိတ္တစိတ်ကိုပါဝေယဖြစ်စေတယ်ဟုတ်လားပိတ္တစိတ်ကလေးကိုလက်ဖြစ်တဲ့အတွက်ဒီကာလကလေးလောက်ဖြစ်စေတယ်အဲ့လိုပဲနေလည်းခဲ့ကာလမှာလည်းပဲပိတ္တစိတ်ကိုလက်ဖြစ်တဲ့အတွက်ဒီကာလလောက်ဖြစ်စေတယ်ညာချမ်းခါကာလမှာလည်းမေတ္တာစိတ်ကိုလက်ဖြစ်တဲ့ဒီကာလလောက်ဖြစ်စေတယ်။အဲ့လိုမေတ္တာစိတ်ကိုလက်ဖြစ်တဲ့ဒီကာလလောက်ဖြစ်စေတဲ့ပုဂ္ဂိုလ်ရဲ့ဒီကောင်းမှုဒီကုသိုလ်ဒီအရှိန်ကပို့ပြီးတော့သောတရုံကတရက်ကိုပူကြီး300နဲ့ပူရဏပြုတဲ့ပုဂ္ဂိုလ်ရဲ့ကုသိုလ်ထက်ပို့ပြီးတော့တာတယ်လို့မြတ်စွာဘုရားဟောတယ်။ဒါကြောင့်ဘုရင်တို့မာစီစောကြီးရေးထားတာရှိတယ်လေ။တဏှိသုံးကဥတ္တရာဖြင့်ချက်ခါတမင်ကျွေးမွေးခြင်းတည်းမယွင်းစင်စင်တို့တဲ့จิตစာခြင်းသုံးကမြတ်မေတ္တာပွားများကျူးကြီးမှသည်ဘုရားမြတ်စွာမိန်ဟောသည်ဆိုတာဒါဒီတုတ်တန်လေးကိုဆိုရည်ကကြည့်ပြီးတော့ရေးတာပေါ့အဲ့တော့ဦးရှင်ကစဉ်းစားကြည့်မိတယ်ဒီတရားဒေသနာလေးကိုကြားဖို့ကတော့
อ๋อเดี๋ยวกูอุ้ยฟังตัวอย่างเนี่ยดูด้านนั้นจุดเด็กกูตัวเนี่ยละมาหกกูแล้วกูว่าเนี่ยอ่ะอุตส่าห์อาชีพเสียกูลองใช้ทุกปีเราเลยอ่ะกูมาเล็บชิดเด็กกันเลยต้องยิ่งกว่าเนี่ยเมตตาสิกันเมตตาสิรนาเลยอ่ะบ้าจังตัวกูปีเราจีจีเจ้าก้าวยุ่งเช่นนั้นกูจะตัวสิรนาเลยเช่นเช่นเปรียบว่าเราไม่รู้ว่าเราตีปีเราตัวมันก็หกกูเอาละตัวเราเลยไปกูเลยไปจีว่าตัวมันก็ปีเราเราไม่สนใจมากกูแต่ไม่แม้กูเสียงอ่ะเสียงอ่ะ
်စွာဘုရားကတော့မဟုတ်ဘဲနဲ့မဟုတ်ပါဘူး။သောတပိညုမြတ်စွာဘုရားပြောတဲ့စကားဟာဘယ်တော့မှလွဲတယ်ဆိုတာမရှိပါဘူး။အတွေ့အစားဝဆနာဗုဒ္ဓတစ်ခါသောစကားဘယ်တော့မှမပြောဘူး။အမောကဝဆနာဇိနာအချီးနီးအကျိုးမဲ့သောစကားကိုဘယ်တော့မှမြတ်စွာဘုရားမပြောဘူး။စိတ်ကူးနဲ့ရမ်းပြီးတော့တွေးပြီးတော့ပြောထားတာလည်းမဟုတ်ဘူး။ဟုတ်လား။ဒါကြောင့်မြတ်စွာဘုရားရဲ့ပုံမှာတော့ဘာမှတန်တရားဖြစ်စရာမလိုဘူး။ကိုမသိနိုင်နေဘူးဆိုရင်ကိုယ့်ရဲ့ဉာဏ်ပညာအစစ်အတန်းကိုပဲမြင့်ဖို့လိုရဲ့ပေါ့။အဲ့ဒါဦးဇင်းကစဉ်းစားကြည့်မိတယ်။ဘာလို့ဒီတဏ္ဍာကဒီအခိုက်အတန့်လေးဖြစ်တဲ့တည်တည်လေးသောမေတ္တာတရားကဟိုအကြီးကြီးသောဒါနကောင်းမှုတွေတာသွားရတာတော့ဒီနေ့မှဦးဇင်းစဉ်းစားမိတာလေးကိုပြောကြည့်ခြင်းနဲ့အဲ့ဒါဘာလဲဆိုတော့မေတ္တာပို့တယ်ဆိုတာကတတ္တဝအနန္တရဲ့အပေါ်မှာပို့တာတဦးတယောက်ရဲ့အပေါ်မှာပို့တာမဟုတ်လူဒါနပြုတယ်ဆိုတာကအရေးအတွက်ရှိတယ်ကန့်သတ်ချက်ရှိတယ်ဦးကြီး300နဲ့ပြုမယ်ဆိုရင်ဦးကြီး300စားလောက်တဲ့လူလောက်ပဲဒါသူ့ပေါ်မှာကုသိုလ်ပြုရရောက်မယ်ပေါ့။ဆရာတော်လူ1000လူ1000သူ့မှာကဏ္ဍသင်္ချာနဲ့သတ်မှတ်လို့ရတယ်။မေတ္တာပို့တယ်ဆိုတာကအဲ့လိုမဟုတ်ဘူး။တတဝအနန္တရဲ့အပေါ်မှာအရေးအတွက်အပိုင်းအခြားမရှိဘူး။အလုံးစုံသောတတဝရဲ့အပေါ်မှာကောင်းစီခြင်းနဲ့စိတ်ရှိတာမွေးတာ။နော်တတဝအနန္တဖြစ်သွားပြီနော်။ဒီနောက်ပြီးတော့ဦးစင်းတို့မိမိတို့ထားတဲ့စိတ်စေတနာစေတနာလို့ဒီနေရာမှာဦးဇင်းတို့မေတ္တာနဲ့ရှင်တဲ့စေတနာပေါ့နော်အရောသာမေတ္တာနဲ့ရှင်တဲ့စေတနာဒီမေတ္တာစိတ်ကလေးကလည်းပဲတတ္တဝါတွေရဲ့ပုံမှာချမ်းသာခြင်းနဲ့ဆိုတာဘလောက်ထိချမ်းသာသိခြင်းလားလို့ချမ်းသာခြင်းတလောက်ချမ်းသာသွားပါစေဘလောက်ထိကောင်းသွားသိခြင်းလားလို့ကောင်းခြင်းတလောက်ကောင်းသွားပါစေအတိုင်းအတာပမာဏမရှိဘူးဒါကြောင့်ဦးဇင်းတို့မေတ္တာကရုဏာမုဒိတာဥပေက္ခဆိုတဲ့ဒီမြမဝိရတာတရားတွေကိုမြတ်စွာဘုရားကအပမာဏလို့နာမည်တက်တယ်။အပမာဏဆိုတာပမာဏပြလို့မရဘူး။တည်ငါလေးအခိုက်အတန့်လေးဖြစ်သွားတယ်ဆိုပေမဲ့သူ့ရဲ့ဟိုအစွမ်းတတိကိုကန့်တက်လို့မရဘူး။ဒါကြောင့်ဦးဇင်းတို့ပြီးတဲ့ပေါ့ဆိုတော့လို့ဒါတန်ပိုင်းဆိုင်ရာဆောအားရဲ့အည်သွေးကိုဦးဇင်းတို့အကင်းဖြတ်ကြည့်တာပေါ့နော်။ဟိုရုပ်ပိုင်းဆိုင်ရာဆောအားရဲ့အည်သွေးကိုအကင်းဖြတ်တဲ့နေရာမှာလည်းပဲတစ်ခါတည်းမှာကြီးတာသေးတာကိုလိုက်ပြီးတော့အကင်းဖြတ်လို့မရဘူး။တချို့ရုပ်ဝတ္ထုပစ္စည်းလေးတွေကဦးဇင်းဟိုဖတ်ကူတာရှိတယ်။ဟိုမိချင်းဆံကောင်းလေးတော့ပဲရှိနေတယ်။ဒါပေမဲ့တံမောင်းညာစွာလေးတယ်လို့ဆိုတယ်။မြင်ရတာတော့ဘာလို့တည်တည်လေးပဲ။ဟုတ်လား။ဆွဲပါစို့ခုခေတ်ပို့ပြီးတော့သိပ္ပံဉာဏ်လေးထုတ်တဲ့နေတဲ့ခေတ်မှာပို့ပြီးတော့စဉ်းစားကြည့်မယ်ဆိုရင်ဥပမာလေးအားကြီးရှိမယ်လို့ထင်တယ်။ဟောတည်တည်လေးသောပစ္စည်းတွေရဲ့အလွန်ကြီးမားတဲ့ဆွမ်းအားတတိတွေ။ဒါရုပ်ပိုင်းဆိုင်ရာမှာပြောတာပါဟုတ်လား။အဲ့လိုပဲပြီးတဲ့ပေါင်းစံတော်တို့အမျိုးမျိုးညံဖြန့်ပြီးတော့ယေရှုဘုရားရဲ့ကျေးဇူးနာတော်ကိုနားလည်အောင်ကြိုးစားကြရအောင်ဟုတ်လားဒီနေ့မှာဦးဇင်းစဉ်းစားပြတာကတော့မေတ္တာပို့တယ်ဆိုတာတတ္တဝါကလည်းအနန္တဖြစ်တယ်မေတ္တာစိတ်ကလည်းအနန္တဖြစ်တယ်ဒါကြောင့်ရေအတွက်ပိုင်းခြားလို့မရနိုင်တော့အောင်ကြီးကျယ်တဲ့ဒီစိတ်စည်ရနာစွာအတ္တိဒါကြောင့်ကြီးသွားတယ်ဒါကြောင့်လည်းဦးဇင်းတို့ဒီကုတ္တပါဠိတော်မှာဣစရာသင်္ကတာဣစရာသင်္ကတံပတ္တံမိစေဘိက္ခဝေဘိက္ခုဣစရာသင်္ကတာပတ္တံမိစေဘိက္ခဝေဘိက္ခုရိခာဇာနောဝိဟရတိသတ္ထုသာသနာကရောဩဝါဒပတိကရောအမောဂရထပိဏပရိဘုံစတိဣစရာသင်္ကတံဗတ္တံပိစေဘိက္ခဝေဘိက္ခုမေတ္တာစိတံပါဝိတိအယံဩဇတိဘိက္ခဝေဘိက္ခုရိခာဇာနောဝိဟရတိသတ္ထုသာသနာကရောဩဝါဒပတိကရောအမောဂရထပိဏပရိဘုံစတိဒီပါဠိတော်လေးရှိတယ်အဘိဓမ္မာကဘာပြောလဲဆိုတော့ယဟန်တမဟာတဲ့ဣစရာသင်္ကတံဗတ္တံပိလက်ရှိတည်းတည်းဒီကာလနဲ့တော့မေတ္တာစိတ်ကပါဝေတိမေတ္တာစိတ်ကိုပွားများတယ်။အဲ့ဒါလိုလက်ရှိတည်းတည်းဒီကာလတော့မေတ္တာစိတ်ကိုပွားများပြီဆိုလို့ရှိရင်တဲ့အဲ့ဒီယဟန်ကိုအရိဋ္ဌဇာနဝိရတိဇန်တရားနဲ့ပကင်းကွာတဲ့ယဟန်လို့ဆိုရပြီ။မဇန်တရားနဲ့နေတဲ့ယဟန်လို့ဆိုရပြီ။ဒါမျိုးဆိုပြန်ဟောတာနော်။မေတ္တာတရားကိုလက်ရှိတည်းတည်းဒီလောက်ပွားများမယ်ဆိုလို့ရှိရင်ဇန်တရားနဲ့ပကင်းကွာတဲ့ဇန်ဝင်စားပြီးတော့ဟောဇန်နဲ့နေတဲ့ယဟန်လို့ဆိုနိုင်တယ်ပေါ့ဟုတ်လားဘုလိုဦးဇင်းတို့
โอ้จำเป็นยังไงจะมีรถนี้ได้สามยูโรสุลูลาโร่โอ้มาไม่ดูบ้าบุ๋นเนาะเนี่ยถ้าเป็นแบบนี้ต่างสิ่งนี้เนี่ยดีไม่ช่วยถ้าจำเนี่ยดีจะยังหันดูสุลัยนี้เด็กโอ้ล่ะพี่เราบอกพี่เราสุลูลาเรียนถ้าจำเราเวียนนี่ต้องโดนตาดำนักกันโอ้เมื่อสวามีอะไรเนี่ยโอ้สกาโลกูไล่หน้าเจ้าตัวเนี่ยยังหันดูสุลัยนี้เด็กโอ้มาได้ปฏิกรรมเนี่ยเมื่อสวามีอะไรสูงมากกว่าเจ้าตัวเนี่ยยังหันดูเลยสุลัยนี้เด็กพี่เราต้องบอกพี่เ
လိုထားတဲ့ဆွမ်းကိုအလဟတ်အချီးကြီးသုံးဆောင်တဲ့ယဟန်လို့မဆိုနိုင်ဘူးတဲ့တိုင်းတပြည်သားလိုထားတဲ့ဆွမ်းကိုအကျိုးရှိအောင်သုံးဆောင်တဲ့ယဟန်လို့ပဲဆိုရမယ်တဲ့လေးချက်ပြောထားတယ်နော်မြစ်တာတရားကိုလက်ဖြစ်တူတီကာလာလောက်ပွားမြတ်မယ်ဆိုရင်ဇာမမကင်းစိတ်ခင်တည်တဲ့ယဟန်လို့ဆိုနိုင်တယ်မြတ်စွာဘုရားရဲ့စကားတော်ကိုနားထောင်တဲ့ယဟန်လို့ဆိုနိုင်တယ်မြတ်စွာဘုရားရဲ့အဆုံးအမကိုလိုက်နာကျင့်သုံးတဲ့ယဟန်လို့ဆိုနိုင်တယ်။တိုင်းသူပြည်သားလူထမ်းတဲ့တီးဆွမ်းပစ္စည်းကိုအလဟတ်အချီးအနှီးသုံးဆောင်တဲ့ယဟန်မဟုတ်ဘူးလို့လည်းဆိုနိုင်တယ်။အမိတန်တေရဲ့ဆွမ်းသတ္တိကိုတစ်မျိုးတစ်ပုံအဖြစ်နားလည်ဝေယံရှိရအောင်။ဘုရင်တို့ဟိုတချို့ပြောရတာရှိတယ်။ဟောသူများလူထမ်းတွေတန်းတာတွေစားပြီးတော့ဘုံငရေကြီးမှကြောက်ပါတယ်လို့ပြောရတာရှိတယ်နော်။ဒါလည်းပဲဘုရင်တို့သီလနဲ့မပြည့်စုံဘူးဆိုလို့ရှိရင်ကြောက်စရာအနေထားတော့ရှိတာလည်းမှန်ပါပဲ။တို့တော်လည်းပဲဒီဒီသနာနဲ့မြတ်စွာဘုရားဟောထားတဲ့အတွေ့အကြုံအလုံးတရားမှယဟန်တော်တွေအတွက်အားရှိစရာစေတနာတစ်ပုဒ်လိုလည်းပဲမဆိုနိုင်ဘူးလားဆိုနိုင်တယ်နော်ဒါကြောင့်ဘုရင်တို့ပေးတဲ့ပေါင်းတော်တို့မေတ္တာတရားနဲ့ဖွဲ့တဲ့အဲ့လိုအကျိုးကျေးဇူးကြီးမားတယ်ဆိုတာကိုကြည်ကြည်ပြင်းပြင်းနားလည်ဖို့မလိုဘူးလားမလိုလေဘုရင်တို့ဒီတရားမှာမေတ္တာတရားနဲ့ပတ်သက်ပြီးတော့သူ့ရဲ့စွမ်းအင်အာတိတ္တတွေကဘလောက်ကြီးမားတယ်ဆိုတာနဲ့ပတ်သက်ပြီးပြောစရာအလွန်ကောင်းတဲ့တရားဒေသနာတစ်ခုကတော့လူတိုင်းရဲ့နှုတ်ကြားမှာရာပြီးသားဖြစ်မယ်လို့ဘုရင်တို့ကျင့်ထားတဲ့မေတ္တာအကျိုး၁၁မျိုးတော့တခြားသောဘာဝနာတရားတွေမဟောထားတာမတွေ့ရဘူးအဲ့ဒီလိုအကျိုးကျေးဇူးမျိုးပေါ့နော်မေတ္တာအကျိုး၁၁မျိုးတဲ့အဲ့ဒီမှာဘုရင်တို့ပေးတဲ့ပေါင်းသူတော်တို့နှုတ်ထဲမှာတိုးပြီးသားများရှိတယ်မလားမသိဘူးနော်အိနိုချမ်းသာကောင်းစွာအိမ်မဲချစ်လျက်လူနဲ့ဆောင်းတတ်တတ်များစိတ်မိသားတို့ရှောင်ရှားကိုမှလျင်စွာစိတ်တည်ရွှင်ချင်းပြန်လာလေလာမတွေ့လားလေမြမဆက်တပြာဒီမေတ္တာပွားမှုအကျိုးဤနော်အိမ်လို့ချမ်းသာတဲ့ဒုက္ခတုပတိမေတ္တာတရားအကြီးတဲ့ပုဂ္ဂိုလ်မေတ္တာတရားကိုပွားများတဲ့အလေးထားရှိတဲ့ပုဂ္ဂိုလ်ဟာချမ်းချမ်းသာသာဣရှေရလေတဲ့ဘင်းလေးချမ်းချမ်းသာသာဣရှေရလေဆိုတဲ့အကျိုးကြီးဆိုတာလည်းလူတိုင်းရတာတော့မဟုတ်ဘူးနော်ဟုတ်ပါဘူး။ဟောဦးရှင်တို့လုံငန်းကံကံတွေအများကြီးပိုင်ဆိုင်မှုတွေကြီးတွေချမ်းချမ်းသာသာမအေးရနေပဲလို့ထင်တယ်။ဟောဆိုစိတ်တွေကရှုပ်ထွေးပြီးတော့တရားတွေကများပြီးတော့ဟုတ်လား။အဲ့ဒီပြောရင်လောဘဒေါသတွေအားကြီးပြီးတော့ဟုတ်ရဲ့လား။ဟုတ်ပါဘူး။အေးရတဲ့အခါလေးနားရတဲ့အခါလေးတော့မှကြီးကြီးလင်းလင်းချမ်းချမ်းသာသာအိတ်ရှေးရတယ်နားရတယ်လို့မရှိဘူး။ဟောဦးရှင်တို့တော်တော်များများဆိုလို့ရှိရင်အိတ်ရှေးရဲ့အကူကြီးမပါဘဲနဲ့အိတ်မပြိုကြဘူးလို့ဆိုတယ်။တတတော်ဝန်နေစရာကောင်းတဲ့ကိစ္စပါပဲဟုတ်လားအဲ့ဒါချမ်းချမ်းသာသာကြီးကြီးလေးလေးအိပ်ပျော်ရင်လည်းဆိုလို့ရှိရင်မေတ္တာတရားကိုအားကိုးဖို့လိုတယ်စိတ်နှလုံးကိုမြင်ပါစေတဲ့စိတ်ကိုအပြစ်သာစားအများကြီးဖြစ်စေတဲ့ဆိုတာဒေါသတရားပဲအရာရာကိုစိတ်တိုင်းမကြဘူးတော့အရာရာပုံမှန်မကျေနပ်ဘူးဆိုရင်ဒီမကျေနပ်တဲ့စိတ်တိုင်းမကြတဲ့စိတ်တွေများလာလာလေးများလာလေးလေးချမ်းချမ်းသာသာအိပ်ချက်ဖို့ခက်လေလေးပဲဟုတ်လားဒါကြောင့်မေတ္တာတရားကိုပွားများမယ်ဆိုရင်တည့်အချက်ဒုက္ခသုပတိချမ်းချမ်းသာသာအိပ်ချက်ရလေးပဲဒုက္ခပฏิပုစ္စတိချမ်းချမ်းသာသာနဲ့လိုရနေပဲဒါနဲ့လိုအပ်တာပဲတခါလေအိတ်တာအိတ်တယ်အိတ်ပြောကနိုးလာနိုးလာတယ်အိတ်ကြီးဝါတယ်ဆိုတဲ့ခံစားချက်မရှိကြီးကြီးလေးလည်းမရှိဘူးထိုင်တီထိုင်ပိုင်းနဲ့ဆက်ပြီးတော့အိတ်ချင်တာလို့ထားရအောင်မလို့ကိုလိုလိုဒီလိုလိုနဲ့စိတ်ကမကြည်မလင်နဲ့ချမ်းချမ်းသာသာနိုးလာတဲ့အနေသားမဟုတ်ဘူးအဲ့လိုမျိုးမဖြစ်အောင်မေတ္တာတရားကိုပွားများဖို့လိုတယ်နောက်ပြီးတော့ဥရှင်တို့နာဘာဝကန္တသုပိနံပတ္တိမေတ္တာတရားကိုပွားများမယ်ဆိုလို့ရှိရင်အိမ်မဆိုးတွေမမက်နိုင်အိမ်ဒီတုံးလေးမှာချမ်းချမ်းသာသာအနားယူရရောက်တယ်။နောက်ဝင်ချင်းအိမ်မဆိုးလေးချက်ချားစရာအိမ်မတင်နဲ့တော့အိမ်ဒီတုံးမှာတော့မချမ်းသာရဘူးပေါ့ဟုတ်လား။ဒါကြောင့်အိမ်လို့ချမ်းသာကောင်းစွာအိမ်မဲ့ချစ်လျင်ဒုနဲ့ဟောမနုဿနာပိယောဟောတိအမနုဿနာပိယောဟောတိမေတ္တာတရားကိုပွားများမယ်ဆိုလို့ရှိရင်လူသားတွေရဲ့ဖြစ်ချင်းမေတ္တာကိုမိမိရတယ်နော်လူမဟုတ်တဲ့တခြားသောတတ္တဝါတွေရဲ့ချစ်ချင်းမေတ္တာကိုလည်းမိမိရပဲ။ဒါဟာလောကကြီးကရတဲ့အရာတွေကအလွန်တန်ဖိုးထားတဲ့ရာချင်းတစ်မျိုးလို့ဥယျာဉ်ထင်တယ်။နောက်ဒါကတော့သိတာစဉ်းစားကြည့်နော်။လူတွေဟာလူတွေစီကမေတ္တာကိုအလုံးမလိုချင်တယ်တကယ်တမ်းကတော့ဟုတ်လား။ဟိုလူချင်းချင်းစီကမေတ္တာတရားကိုပြောနေ။ဟို
ိုအရင်စဉ်းစားမိတာတွေကိုပြောမယ်။ဟိုခွေးတဲ့ကောင်စီကမြစ်တာကိုတော့သူတွေအားလိုချင်တယ်။နောက်ကိုအမိကလေးနှံပြီးတော့ဟိုယူရတဲ့ခါရတဲ့သဘောနဲ့နောက်ချစ်ခင်တဲ့သဘောနဲ့နှံပြီးတော့ကိုနန်းလာတယ်ဆိုခွေးရဲ့စိတ်ထဲမှာဘလို့ဖြစ်သွားတာ။အကြည်နူးသွားတယ်သဘောကျသွားတယ်။ဟုတ်လားဒါကြောင့်ချုပ်ကပြောတာတော့မရှိတဲ့ဟိုအလုံးလိမ်မာတဲ့ကိုယ်ပေါ်မှာမြစ်တာပေးနိုင်တဲ့ခွေးလေးတွေကြောင်လေးတွေမွေးထားလို့ရှင်သွေးတို့ယောဂါတို့ဘာတို့တော့ထိုက်တဲ့လောက်တတ်တာရရတယ်လို့ဆိုတာကြားလို့တယ်။မပြောရင်လည်းဘာလို့ဆိုတော့လူတွေရဲ့မြစ်တာကိုလူတွေကအလွန်မှလိုချင်တယ်။အဲ့ဒါလိုလိုချင်နေရခြင်းနဲ့ဆိုရင်ကိုကမြစ်တာအရင်ပေးဖို့လိုတယ်။လူတွေရဲ့ပုံမှာစိတ်ကောင်းနှလုံးကောင်းမွေးဖို့လိုတယ်။ကောင်းနေခြင်းနဲ့စိတ်အများကြီးထားဖို့လိုတယ်ပေါ့။ဒါကြောင့်မြတ်စွာဘုရားကမြစ်တာပေါ်များမယ်ဆိုရင်မနုဿာဏပိယောဟောတိလူတွေရဲ့ချစ်ခြင်းမြစ်တာကိုရမယ်။အမနုဿာဏပိယောဟောတိလူမဟုတ်တဲ့တခြားသောတတ္တဝါတွေရဲ့မြစ်တာကိုလည်းရမယ်။ဘာလို့ဆိုကိုကလည်းအဲ့ဒီတတ္တဝါတွေပုံမှာမြစ်တာထားတာကိုဟုတ်ရဲ့လား။သာတယ်လားဆိုတော့မကဘူးလေဒေဝတာနာရခန္တိနဲ့တည်းရဲ့စောင့်ရှောက်ခြင်းဆိုတာကိုလည်းရနိုင်တယ်เนาะမေတ္တာတရားပွားများမယ်ဆိုရင်နဲ့တည်းကကိုယ်ကိုစောင့်ရှောက်မယ်လို့ဆိုတယ်เนาะဒါကတော့ဒကာမတို့ဦးဇင်းတို့လူလာမန်ရဲ့ဉာဏ်နေနဲ့သိဖို့မြင်ဖို့တော့မလွယ်ဘူးပေါ့ကိုကမေတ္တာခွန်အားတကယ်ကြီးလာပြီစိတ်ထဲမှာဒေါသဆိုတာမဖြစ်တော့အောင်ဟိုလည်းဒေါသတရားတွေပါလဲရပြီးတော့အလုံးရဲ့ပုံမှာချစ်ခင်မြတ်လို့တဲ့စိတ်မွေးနိုင်ရမွေးနိုင်တော့နော်ဒီစိတ်ရဲ့စွမ်းအားဒီအနေအထားကိုဘေးကလက်တွေကမတိပဲနေမှာမဟုတ်ဘူးဆိုတဲ့အသေးပဲပါပဲ။တိပြီဆိုရင်တို့ရောလည်းချစ်ခင်မြတ်မှုရှိတဲ့အတွက်ကြောင့်ကိုယ့်ကိုယ်ဘေးစိုးအန္တရာယ်စိုးပြီးမကြမရောက်ရအောင်ကာကွယ်စောင့်ရှောက်တဲ့အနေအထားမျိုးကိုတောင်းဖို့ဟာရနိုင်တယ်။ဒါမျိုးဆိုပြန်ဟောထားတာပါနော်။ဒီတိန်နိုးချမ်းကကောင်းစွာအိမ်မဲချစ်လျက်လုံနဲ့စောင့်လက်နှံ့များစိတ်မိသားတို့ရှောင်ရှားကိုမှာနတ်တာအဂီဝဝိတံဝတ္တဝါကမတိတဲ့နော်မီးတို့ဓာတ်တို့လက်နဲ့တို့နဲ့ကိုယ်မှာဒုက္ခရောက်စရာအကြောင်းမရှိဘူး။ဘေးရန်နဲ့ကင်းနိုင်တယ်ပေါ့နော်။စိတ်မီးသားတို့ရှောင်ရှားကုန်ပါ။လျှံစွာစိတ်တည်ဟော။တုဝတ္တစိတ်ဓာတ်တမာရိယတိ။မေတ္တာတရားပွားများတဲ့ပုဂ္ဂိုလ်ရဲ့စိတ်ဟာအလွန်မှလင်းလင်းမြန်မြန်တည်ငြိမ်ရတဲ့သဘောရှိတယ်။တနည်းအားဖြင့်ဘာဝနာတရားတွေထဲမှာမေတ္တာဘာဝနာဟာစိတ်ကိုမြန်မြန်ဆန်းဆန်းတည်ငြိမ်စေတဲ့ဘာဝနာတရားတစ်မျိုးလို့ဆိုတယ်။တကယ်တမ်းစိတ်ဟာမငြိမ်ဘူးဆိုတာဘာကြောင့်လို့မင်းဒေါသကြောင့်ဆင်းရဲရင်စိတ်ဟာမငြိမ်ဘူးဆိုရပါစို့ဥပမာပေးတဲ့ဘောင်းတော်ကတော့ဟိုရှင်းတာလေးတစ်ခုပြောမယ်စိတ်ရဲ့သဘောတရားဟာချမ်းသာရင်တည်ငြိမ်တာပဲဒါကြောင့်တမာတိဆိုတာချမ်းသာရင်တမာတိဖြစ်ရတယ်နော်ဆင်းရဲရင်စိတ်ဟာမတည်နိုင်ဆင်းရဲတာကြီးကိုမကြိုက်တဲ့ကြောင့်ဒီနေရာမှာစိတ်ဒီနားမှာစိတ်ဟာရက်တည်ဖို့မလွယ်ဒါကြောင့်ဒီလိုသိပြီးတော့ယောဂဝိရဏပြင်းထန်တယ်ဒုက္ခဝိရဏသိပြင်းထန်တယ်ဆိုလို့ရှိရင်စိတ်တွေကမငြိမ်တော့ဟုတ်လားအေးဒါကြောင့်စိတ်ကဘာကြောင့်မငြိမ်လဲဆိုရင်စိတ်တိုင်းမကြမှုဒေါသတရားကိုဟိုများသောအဖြစ်လက်ခံမယ်ဆိုရင်စိတ်ဟာမငြိမ်တဲ့သဘောရှိတယ်ခုမေတ္တာတရားကတော့ဒေါသနဲ့ဆန့်ကျင်ပဲဖြစ်တဲ့အတွက်ကြောင့်မေတ္တာတရားကိုပွားများမယ်ဆိုလို့ရှိရင်ဒီစိတ်ဟာမြန်မြန်ဆန်းဆန်းတည်ငြိမ်လာတဲ့သဘောရှိတယ်ဟုတ်လားဒီတမာရီကိုအခြေခံပြီးတော့ယုဒနန္ဒတို့ရဲ့ဖြစ်ချင်းပြချင်းကိုတိမြင့်နားလည်အောင်ကြိုးစားအထုတ်မဲ့ပညာတရားကိုရဖို့အတွက်ဒကာတော်မတို့ဦးရင်တို့အခြေခံအားဖြင့်ဟိုမေတ္တာတရားကိုပွားများရင်းဖြင့်ပညာဘက်ကိုတက်နိုင်ရင်ကိုမဖြစ်နိုင်ဘူးလားဖြစ်နိုင်တာပေါ့ကိုဒီမှာစိတ်ကိုအလွန်ပြင်းပြင်းလေးတဲ့ကမ္မထံတစ်မျိုးလို့ဒါမျက်စွာပြန်ဟောတာနော်ဒုဝဒစိတ်တံတမာရိယတိပြီးတော့ဘာလို့ဆိုတော့မုခဝန္တော့ဝိပတိနဲ့တည်တယ်မိမိရဲ့မျက်နှာမှာအလွန်တရာမှကြည်လင်တာကိုတွေ့ရလိမ့်မယ်မေတ္တာတရားပွားများလို့ရှိရင်အိနိုချာနာကောင်းစွာအိမ်မဲချစ်လျက်လုံနဲ့ဆောင်းလက်နဲ့များစီမိသားလို့ရှောင်ရှားကိုမှလင်းစွာစိတ်တည်ရွင်ကြည်မျက်နှာနော်မျက်နှာဟာအလုံးတရာမှဟိုချက်တည်ရှိရဆိုတဲ့အနေထားပေါ့ကြည်ကျင့်တဲ့ဘွယ်မြင်ရင်းစွယ်ရှိတယ်မြင်ရတာနှလုံးစိတ်ဝမ်းအေးချမ်းတယ်ဟိုလှလာမလှလာနဲ့မဆိုင်ဘူးလှလာမလှလာနဲ့မဆိုင်ဘူးလူတယောက်ရဲ့စိတ်နေသဘောထားဟာသူ့ရဲ့ရုပ်ရည်ပေါ်မှာအများကြီးအကျိုးသက်ရောက်မှုရှိတယ်ဆိုတာကတော့အမှန်ပဲဟုတ်လားဒါကြောင့်ဦးဇင်းတို့ဟောစာဥတ္တဝဦးဇင်းကညွှန်းနေပါလေဗျာတော်တော်လေးကောင်းတယ်ကျိုးလည်းဖတ်ဖို့မယ်လို့ထင်ပါလေဟောဆရာကြီးနေနေသာဆော့ချစ်ကြီးတဲ့ဥပတိယုတ်ဆိုတဲ့စာအုပ်လေးရှိတယ်အခွင့်သိရင်တော့ဦးဇင်းကတော့ပြောဖြစ်တယ်ပေါ့အဲ့ဒီစာအုပ်ထဲကအကြောင်းအရာလေးတွေသူကဘာရိုက်ထားလို့ဆိုတော့လူတယောက်ရဲ့ရုပ်ရည်ဥပတိယုတ်ဟာသူ့ရဲ့စိတ်ပေါ်မှာအဓိကမူတည်တယ်ဆိုတဲ့အကြောင်းနာလိုလေးစီမနာလိုစိတ်တွေဝန်လိုစိတ်တွေများမယ်ဆိုလို့ရှိရင်ဥပတိယုတ်ဖြစ်တယ်ပေါ့နောက်ဒေါသတွေအာဃာတတွေများမယ်ဆိုရင်ဥပတိယုတ်ဖြစ်တယ်ဥပ္ပိယုတ်ဖြစ်ခြင်းရဲ့အကြောင်းတရားဥပ္ပိယုတ်ကောင်းခြင်းရဲ့အကြောင်းတရားတွေကိုအဲ့ဒီမှာဟိုစိတ်ကောင်းစိတ်မကောင်းပေါ်မှာအခြေခံပြီးတော့ဖြစ်တယ်ဆိုတာကိုသူအကျဉ်းမြင်ဒါပြောရမယ်ပေါ့သူရဲ့စာအုပ်ကိုဝေဖန်မယ်ဆိုလို့ရှိရင်နော်အဲ့ဒီမှာတော့ဆရာကြီးကအလွန်တရာမှကြည်ကြည်ပြန့်ပြန့်
no, logane, ochihami, on the pitcher, chishin the niji, and the torakoma. Kurimanes of Yamara, Mida, they have upon a resolution. Yena, Aludiama, Gineme, Nansheme, Tijojidu, Mimi, Ojame, no? Chuinji, Yena, Tega, Matui, Hom, Tega, Matui, Poya, no sojima, Adamong Loka, Lakarodi. ผมไม่จําไม่ได้ไม่ถุยไม่เว้นเนี่ยจี้ๆเล่นๆเย็นๆชันๆเนาะดีจริงเตียะโหมีวิญญาณใส่ได้ดีจริงเตียะสรว่าบอดคู่เนี่ยอลนยี้ๆเนี่ยไอ้ใบคู่โหลเต็มมาเลยบ้าอย่างน้องสรเนาะดีบัวเนี่ยน้องสรอดีถ้าโหลสรดีดีจริงเตียะมาอศีลมีวุชวยดุริยาบัวมาอศีลกินได้มาบ่ล่ะดีนะเนาะเทศนาจริงเนาะเลยไอ้ใบเนี่ยตะกะละมาตะกะละมาอุจินโหลดีมาอศีลมีวุสรว่าเราตึกไปแล้วเลยได้ใช้มาหอ นี่มาเจตนาฤทธิ์ตุยอะไรสิ่งที่มุฤทธิ์ตุยอะไรสรว่าตีจริงเตียเนี่ยตุยละได้เจตนาမျိုးเนี่ยနှိုင်းစာပဲဆိုလို့ရှင်ဘာမှမပြောပါတော့ပါဆိုလိုတာကနေဤเจตนาတွေကိုရှင်းဖို့တယ်သိဤเจตนาကိုရှင်းဖို့ကပို့ပြီးတော့ခက်ခဲတယ်ဆိုတာကိုပြောခြင်းတာနော်ဘုရင်တို့နေခြင်းခါမှာတွေ့ရတဲ့ကျွမ်းရတဲ့เจตนาတွေဆိုတာကနေခြင်းခါမှာတွေ့ရတဲ့ကျွမ်းရတဲ့เจตนาတွေကိုမစင်စမ်းပြီးလို့တာနဲ့ဒါတွေကို
ကြီးလည်းဘုရဲ့အလွန်တရာမှာခက်ခဲတယ်လို့ဆိုရင်လေဒီအဲ့လိုကြီးမားတဲ့ခက်ခဲတဲ့ဒီပြဿနာကိုမေတ္တာတရားကိုပွားများခြင်းအပြင်လွယ်လွယ်ကူကူရှင်းသွားနိုင်တယ်ဟုတ်လားအတ္တမုံလောကလံဘရတိဒီရင်မှာဟောစိတ်ချရတဲ့အနေအထားမျိုးရအောင်မေတ္တာတရားကတာဝန်ယူနိုင်တယ်ဆိုတဲ့အဓိပ္ပာယ်ကိုပြောရမှာဟုတ်လားကြီးကြီးလေးလေးအေးအေးချမ်းချမ်းတရားမှာတော့ဒါကောင်းသောတည်ခြင်းပေါ့ကောင်းသောတည်ခြင်းဖြစ်ပေမဲ့ဆိုရင်တော့ဒုတိယဘဝမှာကောင်းတဲ့ဘဝဆိုတာသိရနေတာပဲဟုတ်တယ်မဟုတ်လားဒါကြောင့်မိသားစုတော်တော်တို့တချို့ဘာသာရေးကိုရှင်းဝင်စားလို့တချို့လည်းပဲအသိရကြီးလာတော့သိရင်းနဲ့ပတ်သက်ပြီးတော့ပူနေကြတာလေးတွေရှိကောင်းရှိမဲပေါ့ဒါလည်းပဲပူသင့်တယ်လို့ဦးရင်ထင်ပါတယ်ပူမှလည်းပဲမပူအောင်ကြိုးစားတဲ့အနေအထားကိုရောက်မှာကိုဟုတ်တယ်မဟုတ်လားဘာမှလည်းပဲရည်ချင်းလည်းမရှိဘဲနဲ့ကြိုးတင်ပြင်ဆင်မှုလည်းဘာမှမရှိဘဲနဲ့မြက်ကန်းတစ်စီမကြောက်သဘောမျိုးနဲ့ဘာမှတို့ကတော့မကြောက်ပါဘူးဆိုတာကတော့သိအသိပဲမရှိပါဘူးဟုတ်ရဲ့လားအင်းဒါကြောင့်မိသားစုတော်တော်တို့အလုံးတရားမှခက်ခဲတဲ့ပြည်နေဖို့မလွယ်နဲ့ဒီတည်ခြင်းတရားကိုပြည်ပြည်လည်းနဲ့ချမ်းချမ်းသာသာရင်ဆိုင်နိုင်ခြင်းနဲ့ဆိုလို့ရှိရင်မေတ္တာတရားကိုအားကိုးဖို့မလိုဘူးလားမလိုလေ။ဒါနဲ့ဆိုဖြင့်အာမခံတာလားပဲဟုတ်လား။အတ္တမုံလောကလံကရတိတဲ့မတွေ့မဝေတရားလေးပဲ။ဒါရင်လားဆိုတော့မဟုတ်ဘူး၁၁ခုမြောက်အကျိုးပါပြောထားလို့ဆိုတော့လားလီပြမှာနော်တည်တဲ့အခါမှာဇမပြည်ကိုရောက်နိုင်တယ်။ဥဒ္ဓတိအပ္ပရိဝိဇံတော့ဇမလောကုဘောဟောတိရဲ့အကျင့်မတရားမှုတရားတွေကိုမရသေးဘူးဆိုလို့ရှိရင်ဒုတိယဘဝမှာဇမပြေဖို့အသာလေးရောက်နိုင်တယ်ဆိုတော့မေတ္တာတရားရဲ့အကျိုးကျေးဇူးကိုဘယ်နှမျိုးဟောတာလဲ7မျိုးဟောတာလေအဲ့ဒီထဲမှာဦးဇင်းတို့အဲ့ဒီ7မျိုးတွေကနည်းနည်းလေးဦးစားပေးပြီးတော့ပြောနေတဲ့ချက်ကလေးတစ်ချက်ရှိတယ်အဲ့ဒါကဘာလဲဆိုတော့ဟိုစိတ်မိသားတို့ရှောင်ရှားဖို့မှာဟုတ်လားဘေးအန္တရာယ်ကနေပြီးတော့ကာကွယ်ပေးနိုင်တဲ့အနေအထားမေတ္တာတရားရဲ့ချွမ်းအပ်တဲ့ကာကွယ်ရေးတာဝန်ကိုယူထားတယ်ဆိုတဲ့အတိတ်ပဲမျိုးမြင်အောင်စဉ်းစားသိချင်တာမေတ္တာတရားနဲ့ပတ်သက်ပြီးတော့ဒေဝတာနဲ့လက်ခံတဲ့လက်တွေကလည်းစောင့်နေလို့လည်းဆိုထားပြန်တယ်ဘယ်လိုအကြောင်းကြောင့်ပဲဖြစ်ဖြစ်မေတ္တာတရားဟာနော်ဘေးဒီအန္တရာယ်ဒုက္ခတွေမကြမရောက်ရအောင်ကာကွယ်စောင့်ရှောက်နေတယ်ဆိုတာကတော့ဒီတေသနာကိုကြည်ချင်းအဖြစ်မထင်ရှားဘူးလားထင်ရှားတယ်ဒါလည်းမကပါဘူးမြတ်စွာဘုရားဟောထားတာဟိုဘေးအန္တရာယ်ကိုကာကွယ်နိုင်တယ်ဆိုတာနဲ့ပတ်သက်ပြီးတော့ဟိုဦးဇင်းတို့သယုတ်ပါဠိတော်မှာကုလသုတ်တံဆိုတာရှိရဲ့ဗျ။အဲ့ဒီမှာမပြောထားလို့ဆိုတော့ဟောယောက်ျားသားနေပြီးတော့မိန်းမသားများတဲ့အိမ်ကိုလူစုတစ်ခုတည်းရာဝင်ရောက်နှိပ်စက်ဖို့အလွန်မှလွယ်ကူတယ်တဲ့။ဟုတ်လား။ဒါဥပမာပြောတာပေါ့။အဲ့ဒါလိုပဲလူတစ်ယောက်မှာမေတ္တာတရားအားနေပြီးတော့ဒေါသတရားအားကြီးမယ်ဆိုလို့ရှိရင်တကူရှိတဲ့အာမနုဿတွေကသူ့ကိုဝင်ရောက်နှိပ်စက်ဖြစ်ရှိဖို့အလွန်မှလွယ်တယ်တဲ့။ဒါမျိုးဆိုပြဟောတဲ့ဥမာလေးခုအဲ့လိုပဲဆန့်ကျင်ပဲယောက်ျားသားများပြီးတော့မိန်းမသားနေတဲ့အိမ်ကိုလူစုတစ်ခုတွေဝင်ရောက်နှိပ်စက်ဖို့ခင်းရင်းနဲ့အဲ့လိုပဲလူတယောက်မှာမေတ္တာတရားအားကြီးပြီးတော့ဒေါသတရားနည်းမယ်ဆိုလို့ရှိရင်တဘိုးရှိပါလေဆိုတဲ့အမနုဿတွေကတော့သူ့ကိုနှိပ်စက်ဖို့မလွယ်ဘူးလို့ဒါမျိုးဆိုပြဟောတယ်ပြီးတော့ဦးဇင်းတို့ဟိုတန်လျေတစ်ချောင်းနဲ့ဥမာပေးပြီးတော့ဟောထားတာလည်းရှိတယ်အလုံးတရားမှကောင်းမွန်တဲ့တန်နဲ့ပြုတ်ထားတဲ့32လက်သက်လောက်ရှိတဲ့တန်လေကြီးတစ်ချောင်းကိုအလုံးတရားမှထက်အောင်တွေးထားတယ်ဆိုရပါဘူးဝင်းတောက်ပြီ
ไอ้ตันเลยจี้โกดิซงเตียงตะปู่กูว่าดิตันเลยจี้โกงาสายกะรีโกเล็ดตะโลမျိုးเราเล็ดไล่เมถุยไล่เมลงပြီးတော့ฉีไล่เมတော့ไอ้ตะโลမျိုးစဉ်းစားပြီးတော့ไอ้ตันเลยโกลงหมู่ฉีโกจูด้าเมဆိုလို့ရှိရင်ตันเลยจี้ก็တော့บ่มาขึ้นมาหมูตู้เยเล็ดดีตาเนี่ยอไปไม่เป็ดตอกပြီးတော့ทุกข์ยောက်เสียอาจารย์ရှိတယ်เนาะไอ้ตัวเมตตาเตยอาจีเนปู่กูဟိုတကူရှိပါတယ်ဆိုတော့လက်တွေကတောင်မှသူ့ကိုဒုက္ခရောက်အောင်လုပ်လို့မရဘူးလို့ဆိုတယ်။အဲ့ဒီလက်တွေတားနဲ့ကိုယ်ပင်ပန်းခြင်းစိတ်ပင်ပန်းခြင်းဖြစ်ရမယ်လို့မြတ်စွာဘုရားကဟောထားတယ်။ဟုတ်လား။အဲ့တော့ဒီနေရာမှာဦးဇင်းတို့ပြောရင်ကဒီဒေသနာတွေကိုကြည့်ပြီးတော့လည်းပဲအော်မေတ္တာတရားတခြားသောတတ္တဝါတွေကိုဒုက္ခပြန်ရောက်သွားစေတဲ့တံပြန်လက်နဲ့တမျိုးလားလို့အဲ့လိုလည်းပဲအထင်တော့မမှားစေချင်ဘူးနော်။တကယ်တမ်းကတော့မေတ္တာတရားကအဲ့ဒီလူကိုဒုက္ခရောက်သွားအောင်လုပ်လိုက်တာတော့မဟုတ်ဘူး။အဲ့ဒီလူရဲ့စိတ်စေတနာသီလနဲ့အဲ့ဒီလူကိုပြန်ပြီးတော့အကျိုးပေးတယ်ဆိုတဲ့အဓိပ္ပာယ်ပါဆွေးနွေးပါလို့ကိုရှင်တို့ဟိုအုတ်နိုင်ရန်ကိုဘောလုံးနဲ့ပြစ်ပေါက်လိုက်မယ်ဆိုလို့ရှိရင်ကိုပြစ်ပေါက်လိုက်တဲ့အာမကြီးရင်ကြီးတဲ့တော့ဒီဘောလုံးကပြန်ပြီးတော့ကန်ထွက်လာတယ်အဲ့ဒီလိုဘောလုံးကပြန်ကန်ထွက်လာတဲ့ကိစ္စမှာအုတ်နိုင်ရန်ကြီးကတွန့်လွတ်တာတော့ဘယ်နည်းနဲ့မှမပြင်းနိုင်သူ့ရှိနေတဲ့သူ့သူသွားတာဒါစိတ်ထဲပေါ်လာတဲ့ဥမာလေးပေါ့နော်ဒါကြောင့်ပြည်တော်တော်ကတော့မေတ္တာတရားဟောတာမိမိတို့ကကြိုးစားပြီးတော့ထူထောင်မယ်ဆိုလို့ရှိရင်တမျိုးမျိုးသောအကျိုးကျေးဇူးတွေရနိုင်တယ်အဲ့ဒီအကျိုးကျေးဇူးတွေထဲမှာအခုဘေးအန္တရာယ်ကိုကာကွယ်နိုင်တယ်ဆိုတဲ့အကျိုးကျေးဇူးဒါကိုဘာကြောင့်ပြောရတာလဲဆိုတော့ဒီကနေ့ခေတ်ကလောဘဒေါသအလွန်ကြီးတာဆိုတော့အန္တရာယ်တွေကလည်းအလွန်များတယ်လို့ဆိုရတယ်ဟုတ်လားနေမြင်များပြောက်လမ်းပေါ်သွားရင်လည်းပဲအမျိုးမျိုးဖြစ်နိုင်တာပဲနောက်စားရင်အမျိုးမျိုးဖြစ်နိုင်တာပဲမင်းအနေထားကမှစိတ်ချရတဲ့အနေထားဆိုတာသိပြီးတော့မရှိဘူး။အစားအသောက်လည်းစိတ်ချရတာမရှိဘူး။သွားလိုက်လာတဲ့နေရာမှာလည်းစိတ်ချရတယ်ဆိုတာမရှိဘူး။နောက်ဆိုကြမှာတည်ရတဲ့ဘူဒီတလုံးတို့အန္တရာယ်ကအလွန်ကိုများတဲ့အနေထားမှရှိတယ်။ဟုတ်လား။ဒါကြောင့်အန္တရာယ်သူပြောတဲ့ခင်မှာမေတ္တာတရားကိုမိမိတို့အားကိုးမယ်ဆိုလို့ရှိရင်မကောင်းဘူးလား။ကောင်းတယ်။ဒီနေရာမှာဦးဇင်းတို့မေတ္တာတရားကြောင့်အန္တရာယ်ကင်းတယ်ဆိုတဲ့အချက်လေးနဲ့ပတ်သက်ပြီးတော့စိတ်ထဲမှာပြောချင်တာလေးတစ်ခုရှိတယ်။အဲ့ဒါကဘာလို့ဆိုတော့ဝိနောဘေးဒီအန္တရာယ်ကိုကြောက်လို့နောက်အင်ကြီးကိုကြီးကြီးဆောင်မယ်ဝိနည်းကြီးတွေခံမယ်သာသူကြီးကြီးတွေကာမယ်ဖိုးကြီးတွေမွေးမယ်လုံခြုံမှုဆောင်ရှောက်မှုအကြီးကြီးတွေလုပ်ထားမယ်ဆိုရင်အန္တရာယ်ပြုတ်မဲ့လူကအန္တရာယ်ပြုတ်မရလို့ဒါအဲ့ဒီအချိန်မှာအန္တရာယ်မပြုတ်ရတာပြုတ်မယ်ဆိုတဲ့စိတ်ရှိရင်သူကမရရအောင်ဟိုအခွင့်အပေါက်ကိုရှာပြီးတော့ပြုတ်မယ်ဆိုရင်တနည်းကိုခံရတဲ့အကြောင်းရှိဘူးလားရှိတယ်ဒါကြောင့်သူ့ကိုတကယ်လုံခြုံနေလို့မဆိုးနိုင်ဘူးမေတ္တာတရားကြတော့အဲ့လိုမဟုတ်တပည့်လူကတပည့်တတ္တဝါကသူ့ကိုအန္တရာယ်ပြုလို့တဲ့စိတ်ကိုမရှိတော့တာဆိုတော့သူကပို့ပြီးတော့အန္တရာယ်မတင်ဘူးလားကိုကမေတ္တာထားတော့သူကကိုယ်ပေါ်မှာမေတ္တာရှိသွားတယ်မေတ္တာရှိနေတယ်ဆိုမှတော့အန္တရာယ်ပြုခြင်းနဲ့စိတ်ဒုက္ခပေးခြင်းနဲ့စိတ်ဘယ်လိုလုပ်ရှိနိုင်မလဲဟုတ်လားအဲ့ဒါကပို့ပြီးတော့စိတ်မချရဘူးလားအေးဒါကဦးဇင်းကတဘာဝကြကြနေတွေးကြည့်တာနော်ဒီဒါကြောင့်ပြည့်တော်ပေါ့တော်တို့ဘယ်ဆုံးတောင်းဆုံးကနေပြီးတော့ရှုမြင်သားလေပြီးတော့အော်မေတ္တာတရားမှာဘဝမှာအလွန်တရာမှာအရေးကြီးလိုအပ်ပါလားဆိုတာကိုနားလည်ဖို့မလိုဘူးလားမလိုဘူးဒီနေ့မှာဦးဇင်းတို့မေတ္တာတရားနဲ့ပတ်သက်ပြီးတော့ဒီကုန်းချုပ်ဟောမြတ်စွာဘုရားလက်ထက်ကမဏိဘဒရဆိုအမည်ရတဲ့ဘလူကမြတ်စွာဘုရားကိုလျှောက်ထားတာတခုရှိတယ်။ဘာလျှောက်လဲဆိုတော့မြတ်စွာဘုရားတဲ့တတိရှိလို့ရှိရင်အခါခတ်သိမ်းကောင်းနေများတဲ့နော်တတိရှိလို့ရှိရင်အမြဲတမ်းချမ်းသာတဲ့တတိရှိလို့ရှိရင်မနဲ့ဖြန်တိုင်းမနဲ့ဖြန်တိုင်းဟာကောင်းခြင်းမင်္ဂလာနဲ့ပြည့်စုံတယ်။ဒါနဲ့မကဘူးလေတတိရှိလို့ရှိရင်ယံကလည်းပဲလွတ်တယ်ဗျာယံလည်းငြိမ့်တယ်။အဲ့လိုမြတ်စွာဘုရားကိုရှောက်တဲ့ခါကျတော့မြတ်စွာဘုရားကအဲ့ဒီစကားကိုပြည့်ပြည့်စုံအကုန်လုံးကိုလက်မခံဘူး။ပြင်ပေးတယ်ပေါ့ဘယ်လိုပြင်ပေးလို့ဆိုတော့တတိရှိလို့ရှိရင်ခါခါသိကောင်းနေတယ်အမှန်နဲ့ဟုတ်တယ်။တတိရှိရင်ချမ်းသာတယ်တတိရှိရင်မနဲ့ဖြန်တိုင်းမနဲ့ဖြန်တိုင်းကောင်းခြင်းမင်္ဂလာနဲ့ပြည့်စုံလိမ့်မယ်။သို့သောတတိရှိုံနဲ့ယံကားတော့မလွတ်သေးဘူးလေ။ဒါကလေးကတော်တော်တတိထားစရာကောင်းနေပေါ့နော်။တတိရှိတဲ့သို့တော်ပါလေ။ယံကားတော့မလွတ်သေးဘူးလေ။ယံလွတ်ခြင်းနဲ့ယံငြိမ်းခြင်းနဲ့ဆိုလို့ရှိရင်မေတ္တာတရားလိုသေးတယ်။အလုံးစုံသောတတ္တဝါတွေရဲ့ပုံမှာမငြင်းသေးလိုတဲ့စိတ်ကိုအခြေခံပြီးတော့ကြီးပွားချမ်းသာစေလိုတဲ့မေတ္တာတရားကိုမွေးကြရမယ်ပေါ့။အလုံးရဲ့ပုံမှာကောင်းသားစေခြင်းနဲ့စိတ်မွေးရမယ်ဖြစ်လို့ဖြစ်စီစိတ်မကျင်တဲ့စိတ်ဒီတိုင်းကြတဲ့စိတ်ဒါမျိုးတွေကိုမလာစီပဲနဲ့မေတ္တာတရားကိုကိုယ်ကကြိုးစားပြီးတော့အားထုတ်ရတယ်။အဲဒါမှတ်တာနေဘေးရန်နေငြိမ့်မယ်လို့မြတ်စွာဘုရားဟောတာနော်။ဒါကြောင့်ဘေးတော်ကောင်းတော်တော်မေတ္တာတရားနဲ့ပတ်သက်ပြီးတော့ဦးဇင်းတို့အချိန်ကြီးလောက်ပဲရတယ်ဟုတ်လား။ဟင်း
ဒီကဦးဇင်းတို့ပြောခဲ့တာတွေကိုအနှစ်ချုပ်ကြည့်မယ်မေတ္တာတရားဆိုတာဘာလဲလို့မေးရင်သတ္တဝါတွေရဲ့ကောင်းကျိုးချမ်းသာကိုလိုလားတဲ့သဘောဒါမေတ္တာပဲအဲ့ဒီသတ္တဝါတွေရဲ့ကောင်းကျိုးချမ်းသာကိုလိုလားတဲ့သဘောလေးဒီစိတ်ကလေးကိုခြေခံပြီးတော့တွေးမယ်ဆိုရင်ဒါမနောကမေတ္တာပဲဒီစိတ်ကလေးကိုခြေခံပြီးတော့ပြောမယ်ဆိုရင်ဒါဝစီကမေတ္တာပဲဒီစိတ်ကလေးကိုခြေခံပြီးတော့ပြုမယ်ဆိုရင်ဒါကာယကမေတ္တာပဲနော်ဒါကြောင့်ဒီလိုပေါင်းတယ်တော်တော်ကာယကံဝစီကံမနောကံတသုံးပါးမှာမေတ္တာနဲ့ရှင်တဲ့စိတ်ကလေးတွေမူရမလို့လားမလို့လေဒါမေတ္တာတရားနဲ့ပတ်သက်ပြီးတော့ဒီလောက်နဲ့တော့ရအောင်နော်ဒီမေတ္တာရှိ၍သစ္စာသိပါမေတ္တာရှိ၍ဆိုတာဒီလိုဒီလိုအကြောင်းတရားတွေကြောင့်မေတ္တာတရားရှိအောင်ဒါကြိုးစားအထောက်ရမယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်နောက်ဝင်းကြီးတို့ပါတဲ့တော့သစ္စာသိပါအဲ့တော့ဝင်းကြီးတို့သစ္စာသိရမယ်ဆိုတာနဲ့ပတ်သက်ပြီးတော့သစ္စာတရားဆိုတာဘာလဲသစ္စာတရားကိုဘာကြောင့်သိဖို့လိုတာလဲသစ္စာတရားကိုသိတော့ဘယ်လိုအကျိုးကျေးဇူးတွေရမှာလဲသစ္စာတရားကိုမသိတော့ဘယ်လိုအပြစ်တွေဘယ်လိုဒုက္ခတွေတွေ့မှာလဲဘာကြောင့်သစ္စာတရားကိုပွားများဖို့ဟောသိအောင်လုပ်ဖို့လိုအပ်တယ်ဆိုတဲ့အချက်တွေကိုပြည်သူပေါင်းတော်တော်နားလည်ထားဖို့မလိုဘူးလားဗျာဟုတ်နော်အဲ့တော့ဦးဇင်းတို့ဒီနေရာမှာသစ္စာဆိုတာကဟောသမုဒ္ဒိသစ္စာအများစုကဝိုင်းဝန်းပြီးတော့သမုဒ္ဒါလို့သဘောတူထားလို့မှန်ကန်နေတဲ့အမှန်တရားဆိုတာရှိတယ်သစ္စာဆိုတဲ့စကားကိုကအကျဉ်းမြအဖြစ်မှန်ကန်ခြင်းလို့အကျဉ်းမြတော့ပိဋကတ်မောသူတော်ကတော့အဲ့လောက်တော့သဘောပေါက်ကြပြီလား။ဒီဒီနေရာမှာဦးဇင်းတို့သမုဒ္ဒိသစ္စာဒီလိုသစ္စာတွေကိုရည်ရွယ်ပြီးတော့သစ္စာသိ၍ဘုသစ္စာသိပါလို့ပြောတာမဟုတ်ဘူး။ဒီနေရာမှာသိရမယ့်သစ္စာကဘာလို့ဆိုတော့ပရိယသစ္စာလို့ဆိုရဲသစ္စာ၄ပါးဘုသစ္စာ၄ပါးတရားဆိုတာကအမြဲတမ်းသူကမှန်ကန်နေတယ်ဆိုတဲ့အဓိပ္ပာယ်။နော်။ဘလောက်ပဲကာလတွေကြာကြာဒီသစ္စာတရားဟာပြောင်းလဲသွားတယ်လို့မရှိဘူး။ဖောက်ပြန်သွားတယ်လို့မရှိဘူး။အတွင်းရှိစွာဘယ်မျှကြာလဲတခါတရံမဖောက်ပြန်မဲ့အစဉ်မြဲကိုသစ္စာဆိုတော့လေ။ဒါလေးကြီးဆိုဘုရားကြီးရဲ့စကားပေါ့နော်။ဘလောက်ပဲကာလတွေကြာလာလားသစ္စာတရားဆိုတာမမှန်တော့ဘူးလို့ဘယ်တော့မှမရှိဘူး။ကျန်တဲ့ဦးဇင်းတို့သမုဒ္ဒိသစ္စာအမျိုးမျိုးသတ်မှတ်ထားလို့အားလုံးကဒါဝိုင်းပြီးတော့သဘောတူပြီးတော့သတ်မှတ်ထားလို့မှန်တဲ့သစ္စာဆိုတာတွေကအမြဲတမ်းမှန်တယ်လို့မဆိုနိုင်ဘူး။ဒီကမှာဆိုဥမာဦးရင်ကြောက်ရမယ်။ဟောဒါပါပရိသေလို့မြင်ရင်တူတယ်ပေါ့။ဘယ်လိုမှလည်းမငင်းမှာဘူးမှန်လဲမှန်ပါလေ။သမုဒ္ဒိနေရဒါတူတယ်မှန်တာပေါ့။ဟုတ်လား။အေးအဲ့လို့ဆိုရင်ဦးရင်တို့ဒီကမှာကြီးတယောက်ကိုလည်းညှို့ထိုးပြီးတော့ဒါတူလားမိမလားလို့မင်းဟောမိမကြီးလို့ပြောရမယ်။လူဆိုတဲ့အမြင်ဟာနည်းနည်းကြောက်သွားပြန်။ဟုတ်လား။ဒါကအဲ့ဒီဒီကမှာကြီးကိုပဲကန်သူရဲ့စမေမွေးကိုတော့ဒါစမေမွေးလားဒကမကြီးလားလို့မေးရင်ဘယ်လိုဖြေမလို့စမေမွေးလို့ပဲဖြေရလိမ့်မယ်ဟုတ်တယ်မဟုတ်လားအင်းဒကမကြီးဆိုတဲ့နာမည်ဟာစမေမွေးမှာပျောက်သွားပြန်ရောဟုတ်တယ်မဟုတ်လားအင်းအဲ့လိုပဲဦးဇင်းတို့ပေးတတ်ပေါင်းတော့ညံနဲ့ဖြန့်ပြီးတော့စဉ်းစားကြည့်ပါဟောလက်ကိုစဉ်းလက်ကိုထောက်ပြပြီးတော့ဒါလူလားလက်လားလို့မေးရင်လက်လို့ဖြေရလိမ့်မယ်အဲ့ဒီလက်မှာမှလက်ညှိုးကိုထောက်ပြီးတော့ဒါလက်ညှိုးလားလက်လားလို့မေးရင်လက်ညှိုးလို့ဖြေရလိမ့်မယ်အဲ့ဒီမှာမှဦးဇင်းတို့လက်သေးကလေးကိုထောက်ပြပြီးတော့ဒါလက်ညှိုးလားလက်သေးလားလို့မေးရင်လက်သေးလို့ဖြေရလိမ့်မယ်။ဟောတို့ကကာလတစ်ခုတည်းအခိုက်အတန့်တစ်ခုတည်းပဲမှန်တဲ့သဘောပေါ့အမြဲထာဝရမှန်နေတာမဟုတ်ဘူး။ဟုတ်ရတာ။ဒါပေမဲ့ဒီသမုဒ္ဒိသစ္စာကိုလည်းပဲဒီမှာမှဦးဇင်းတို့ပေလို့မရဘူး။သူလည်းပဲသူ့နဲ့ပင်နဲ့သူအလွန်အရေးကြီးပါလေ။ဟုတ်ရလား။သို့တော့ဒီနေရာမှာဦးဇင်းတို့သစ္စာသိရမယ်ဆိုတဲ့နေရာမှာဗာသစ္စာကိုရည်ရွယ်ပြီးတော့ပြောတာလို့ဆိုတော့သစ္စာ၄ပါးကိုပြောတာ။ဘာကြောင့်သူ့ကိုတီးဖို့လိုအပ်တာတော့သူ့ကိုတီးဖို့အရေးကြီးတာတော့ဆိုတော့သူ့ကိုတီးလို့ရှိရင်ဒုက္ခခတ်တဲ့ကြုံရင်းမှဖြစ်လို့ပဲဒီနေမှာဦးရင်တို့သူ့ကိုတီးတယ်ဆိုတဲ့နေရာမှာတီးခြင်းကလည်းအမျိုးမျိုးရှိတယ်နော်သစ္စာ၄ပါးကိုတီးတယ်ဆိုတဲ့နေရာမှာဦးရင်တို့အနုဘောဓတိမှန်းဆပြီးတော့တီးတာဘုရားကပြောလို့ရေးထားတဲ့စာကိုဖတ်ရလို့ပြီးတော့ဆင်ခြင်ပြီးတော့မှန်းဆပြီးတော့တီးတဲ့အသည့်မျိုးကိုဒါအနုဘောဓတိလို့ခေါ်တယ်နောက်ဦးဇင်းတို့ဝိသနာတရားကိုကြိုးစားအထုတ်လို့ဘဝရဲ့ကြောင့်ခန္ဓာရဲ့ကြောင့်ကိုအမှန်တိုင်းသိအောင်ကြိုးစားအထုတ်လို့ဒီသစ္စာဆိုင်အောင်ဉာဏ်အမြင်တွေဆင်းကျင်းလာပြီဆိုတဲ့အခါမှာသစ္စာလေးပါးကိုပฏิဝေဒသိနဲ့သိတယ်လို့ဆိုတယ်အဲ့ဒီပฏิဝေဒသိကတော့သူကဟောမဉ္ဇဉ်ပူဉ္ဇဉ်ကိုရလို့ဒီမဉ္ဇဉ်ပူဉ္ဇဉ်နဲ့သစ္စာလေးပါးကိုသိတဲ့သဘောဒါကအလွန်မှအရှင်းမြင်တယ်လို့ပေါ့ဒီနေရာဦးဇင်းတို့သစ္စာလေးပါးကိုသိလို့ရှိရင်ဒုက္ခခတ်တဲ့ချုပ်ငြိမ်းတယ်ဆိုတာကဒီပฏิဝေဒသိနဲ့သိတာကိုရည်ရွယ်ပြီးတော့ပြောတာဒါပေမဲ့ဒီပฏิဝေဒသိဆိုတာကလည်းပဲအနုဘောဓသိဆိုတာမှမရှိဘဲနဲ့ဖြစ်နိုင်မှာမလားဖြစ်နိုင်ဘူးဒါကြောင့်ဘိသက်ပေါင်းတော်တော်တို့သစ္စာတရားနဲ့ပတ်သက်ပြီးတော့အများကြီးကြားဖို့နာမရှိအောင်ဒ
ြည်ပြည့်မြတ်ပြီအောင်ဒီနေ့အဖြစ်အနုဘောဓသိတယ်ကြီးမအောင်ကြိုးစားပြီးတော့တိစောက်ဖို့လုပ်တယ်ဓမ္မသာလေးတစ်ဆင့်ပြီးတစ်ဆင့်ဆက်ပြီးတော့နောက်ဆုံးပရိဝေဒသိနဲ့ထိုးထွင်းသိပြီးတော့ဒုက္ခကံတွေငြိမ့်တဲ့အဆင့်ကိုရောက်မယ်ပေါ့ဘုရားရှင်တို့ဒီမှာထိုင်ပြီးတော့ပြောနေတယ်ဒီမှာကြီးတွေတရားကြီးတွေနဲ့ထိုင်ပြီးတော့နားထောင်နေတယ်ကြီးရဲ့ချက်ကဘာလို့ဆိုတော့ဒီသစ္စာလေးပါကိုအနုဘောဓသိနဲ့သိဖို့လို့အဲ့ဒါနဲ့ပို့ပြီးတော့ကြီးကျယ်တဲ့ကြီးရဲ့ချက်ကဘာလို့ဆိုတော့ဒီမှာတစ်ဆင့်ဆက်ပြီးတော့ပရိဝေဒသိနဲ့ထိုးထွင်းပြီးတော့သိဖို့ဟုတ်လားဒါပေမဲ့အခုလုံလုံးစေကတော့ပရိဝေဒနဲ့သိဖို့ဆိုတာကကိုယ်ကိုယ်တိုင်ကျင့်ကြံကြိုးကိုအထုံးမှာဖြစ်နိုင်တဲ့ကိစ္စခုနားထောင်ရုံညနေတော့ဒါဘုရင်တို့အနုဘောဓသိတော့ပဲရမယ်ပေါ့သို့တော့ဒီအသိဟာလည်းပဲအလွန်တရာမှတန်ဖိုးကြီးတယ်လို့ဆိုရမှာပါမြတ်စွာဘုရားကသစ္စာလေးပါးကိုအနုဘောဓသိနဲ့သိရင်ကိုပဲအလွန်တရာအကျိုးကြီးမှုများလာပြီဆိုတာနဲ့ပတ်သက်ပြီးတော့ဟောထားတဲ့ဒေသနာတွေအများကြီးရှိဟောဘာပြောထားလို့ဆိုတော့ဘုရင်တို့သစ္စာတန်ရုံတင်းမှာမေတ္တာတုတ်ဆိုတဲ့သုတ္တန်လေးတစ်ခုတွေ့ရတယ်ကိုယဉ်ကြီးတဲ့ချစ်ခင်နဲ့နော်ကိုယ့်ရဲ့ရွှေရည်မျိုးတွေလည်းပါဒီစုံတယောက်ကိုကိုဟာတနာနဲ့ကျင်တာနဲ့ကိုယ့်ကိုကောင်းစေခြင်းနဲ့ဆိုလို့ရှိရင်သူကလည်းကိုယ့်ရဲ့ဇာတ်ကိုနားထောင်မယ်လို့ယုံကြည်ရတယ်ဆိုလို့ရှိရင်အဲ့ဒါသစ္စာလေးပါးနဲ့ဆက်တဲ့အကြောင်းကိုသူ့ကိုပြောပြပါမယ်နော်ဆိုလိုတာကလူတွေကိုတကယ်ချစ်ခင်တယ်ကျင်တာတယ်စိတ်ထဲကအလွန်ကောင်းစေခြင်းနဲ့တနာနဲ့စောင့်ရှောက်လို့လည်းဆိုလို့ရှိရင်သူကလည်းကိုယ့်ရဲ့ဇာတ်ကိုနားထောင်မယ်ဆိုလို့ရှိရင်ဒါလည်းပဲပါလိမ့်မယ်နော်နားထောင်တယ်လို့ပြောရင်လည်းအကျိုးကမဲ့နေရတာနော်ပါလို့ပြောမှာလို့ဆိုတော့သစ္စာတရားကိုပြောပါတယ်သစ္စာတရားကိုပြောပါဒီသစ္စာလေးပါးနဲ့ပတ်သက်တဲ့အချက်အလက်တွေကိုပြောပြပါဒါနဲ့မြတ်စွာဘုရားကဘယ်လိုဒီဟောတာလို့ဆိုလို့ရှိရင်သစ္စာတရားအကျိုးကြီးလို့တွေးမယ်ဆိုရင်လည်းသစ္စာနဲ့ဆက်တဲ့အကျိုးတွေကိုပဲတွေးပါသကမဝိနဲ့ညာဝိတဝိနာဝိတလို့ဆိုတဲ့ဘလုံးတရားရုပ်ရည်နဲ့ပူတော်နဲ့နေကြတဲ့အနေအထားကိုရောက်အောင်တွန်းပို့နိုင်တဲ့ဒီအကျိုးတွေကိုမတွေးနိုင်ဘူးဒီအကျိုးတွေကဘုရင်ရဲ့ညီမမှုတွေလည်းမဆက်ရှိဘူးနော်ညီညာမှုလည်းဖြစ်နိုင်ဘူးဆွေးနွေးမှုကင်းလို့လည်းမဖြစ်နိုင်ဘူးမိမဆက်လာတဲ့ဘုံမပြုလို့လည်းမဖြစ်နိုင်ဘူးဒါကြောင့်ဒီကံကုန်နဲ့ပတ်သက်တဲ့အတွေးမကြည်လည်မှုနဲ့ပတ်သက်တဲ့အတွေးပြင်းလည်မှုနဲ့ပတ်သက်တဲ့အတွေးလို့ဆိုရတယ်ကာမဝိတ္တဓမ္မဝိတ္တဝိညာဝိတ္တတွေနဲ့ပတ်သက်ပြီးတော့ဒီအတွေးမျိုးတော့မတွေးနိုင်ဘူးမနေနိုင်လို့တွေးမယ်ဆိုရင်တော့သစ္စာလေးပါးနဲ့ဆက်တာကိုတွေးပါဒါအလုံးမအကျိုးရှိတယ်နောက်ဆုံးနေမဆက်တာကိုမျက်မှောက်ပြုနိုင်တဲ့ဒီအဆင့်ချင်းအကျိုးကြီးကိုပြုနိုင်တယ်ပေါ့ဒါကြောင့်လည်းဆိုတော့တွေးမယ်ဆိုရင်ဘာလို့တွေးရလဲသစ္စာကိုတွေးရတယ်။နောက်ပြီးကြိုးမယ်ဆိုရင်လည်းသစ္စာနဲ့ဆက်တာကိုကြိုးပါလား။ကြိုးကြံစကားတွေကတော့အမျိုးမျိုးရှိတာပဲ။တကယ်တော့ဘုရားရဲ့မြတ်ကလည်းပဲဓမ္မတော်အဖြစ်ဖွင့်နေတဲ့သကလုံးတွေကိုအကုန်လုံးတန်ဖိုးချင်တွေ့ပြီးတော့ကြည့်မယ်ဆိုရင်တန်ဖိုးကိုချိန်ထိုးပြီးတော့နှိုင်းချင်ပြီးတော့ကြည့်မယ်ဆိုရင်ဓမ္မတော်အဖြစ်တော့တန်ဖိုးရှိရတယ်ဒီထွက်ကြတာများပါလေဟုတ်လား။ဒါကြောင့်မြတ်စွာဘုရားကကြောနေလို့ရှိရင်လည်းသစ္စာလေးပါးနဲ့ဆက်တဲ့ဇာတ်ကကြောပါ။အဲကြောင့်သစ္စာလေးပါးနဲ့ပတ်သက်ပြီးတော့အလွန်တရာအရေးကြီးတယ်ဆိုတဲ့အဓိပ္ပာယ်။သိဖို့အလွန်အရေးကြီးတယ်ဆိုတဲ့အဓိပ္ပာယ်။ဘာကြောင့်လဲဆိုတော့သိရင်အလွန်အကျိုးကြီးပြီးတော့မသိရင်အလွန်တရာဆင်းရဲဒုက္ခကြီးနိုင်လို့ဒီနေ့မှာမြတ်စွာဘုရားကဟောသစ္စာလေးပါးသိခြင်းနဲ့ပတ်သက်ပြီးတော့စကားလို့တဲ့ဟောသစ္စာလေးပါးကိုမသိဘဲနဲ့ဒုက္ခချုပ်တယ်ဆိုတာတော့မရှိဘူးတဲ့။နော်သစ္စာလေးပါးကိုမသိဘဲနဲ့ဒုက္ခချုပ်တယ်ဆိုတာတော့မရှိဘူး။ဥမာအားဖြင့်ဟိုရှစ်ရှမ်းရွက်တို့ဦးရောဟိုဇီးလူရွက်တို့ရွက်ကလေးတွေတိတိလေးတွေကြီးရွက်တို့လိုအရွက်လေးတွေရှိရော။အဲ့ဒီအရွက်နဲ့ရေထုတ်လို့ရတယ်။ဟာအဲ့ဒီအရွက်ကိုလိမ့်ပြီးတော့လည်းတော့ပေါ်လို့ရတယ်။ဟုတ်လား။အဲ့လိုမျိုးဆိုရင်ဒါဟာယုံကြည်ရမှာမရှိဘူးတဲ့။ဘာလို့အရွက်ကလေးကတိတိလေးဆိုတော့သူ့ကိုရေထုတ်လို့မရာဒီဒီရရှိရှာရွက်နဲ့ထုတ်ပြီးတော့တောက်ရတဲ့ကြီးဆိုတာဘယ်လိုမှရှိကြရအောင်မရှိဘူး။အဲ့လိုပဲသစ္စာလေးပါးကိုမသိဘဲနဲ့ဒုက္ခငြိမ်းရတာမရှိဘူး။တရားတော်ဘုရားရှင်ကိုသိတဲ့ဖြစ်မှာဟောတာ။နောက်ပြီးတော့သစ္စာလေးပါးကိုမသိဘဲနဲ့ဒုက္ခငြိမ်းနေလို့တကယ်လို့ပြောခဲ့တယ်ဆိုလို့ရှိရင်သူ့ရဲ့ကဘာမှယုံကြည်မရှိဘူးပေါ့။ဥပမာဟိုပြက်သက်ဆောက်တဲ့လူတွေကတိုင်းကလေးမှမထောင်ရင်းနဲ့တိုင်းကလေးမှမကြည့်ဘဲနဲ့အောက်ပိုင်းကဘာတိုင်းမှမပါဘဲနဲ့အပေါ်ပိုင်းကအဆောင်လိုလို့လုပ်နေတယ်လို့ပြောရင်ဒါယုံကြည်ရမရှိဘူးလို့ပဲ။တကယ်တော့ဘယ်ဟောတာ။ဒါကြောင့်သစ္စာလေးပါးကိုမသိဘဲနဲ့ဒုက္ခချုပ်တယ်ဆိုတာလောကကြီးမှာမရှိဘူး။သစ္စာလေးပါးကိုသိမှသာဒုက္ခဆိုတာငြင်းနေတာ။ဒါနဲ့အဲ့လောက်အရေးကြီးတဲ့သစ္စာတရားဆိုတာဘာလို့ဒကာမတို့ရဲ့ခေါင်းထဲမှာလည်းပဲအကျဉ်းဉျဉ်းတော့ပတ်သားနေတာရှိတယ်လို့ဦးဇင်းတို့ထင်ပါလေ။နောက်ပထမအရိယသစ္စာဘာလို့မင်းရဲ့ဒုက္ခသစ္စာ
ဒုက္ခသစ္စာဆိုတာဘာကိုပြောတာလို့ဆိုတော့အကျဉ်းချုပ်ပြောရင်တော့ဒီခန္ဓာကိုယ်ကြီးကိုပြောတာပါဒုက္ခသစ္စာဆိုတာဒီခန္ဓာကိုယ်ကြီးကိုပြောတာဒီခန္ဓာဒီတကယ်စင်စစ်ဒီခန္ဓာမဟုတ်ပါဘူးဘုဒ္ဓခန္ဓာပဲဖြစ်ဖြစ်ဘယ်ခန္ဓာပဲဖြစ်ဖြစ်ဘယ်ဘဝပဲဖြစ်ဖြစ်ဘာလဲလို့မေးရင်ဒုက္ခသစ္စာနော်ချမ်းသာလာဆိုလို့ဘာမှမရောဘူးလို့ဆိုတယ်ဟုတ်လားဒီနေမှာဥရှင်တို့ပြည်သားပေါင်းတော်ပေါင်းတို့ဟိုချမ်းသာဆိုတဲ့အတုံးလုံးလေးသုံးလုံးထားတာရှိတယ်ဘဝနဲ့တွက်တဲ့ပြည်တော်ဘယ်နေရာမှာသုံးလုံးထားတာတွေ့တော့ဒုက္ခဝေဒနာသုံးလုံးထားတာမတွေ့ဘူးလားနော်ဒုက္ခဝေဒနာဆိုတာဘာလဲချမ်းသာတဲ့ခံစားချက်ကလေးပေါ့ဘဝမှာဒုက္ခလို့ဆိုလို့ရှိရင်အဲ့ဒီချမ်းသာတဲ့ခံစားချက်ကလေးကိုကြတော့ဘယ်လိုပြောမလဲစဉ်းစားရမရှိဘူးလားရှင်းနော်ဒီနေရာမှာဥရှင်တို့ဒုက္ခနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားက၃မျိုးလောက်ဟောထားတာရှိတယ်ဒုက္ခဒုက္ခတဲ့နော်ဒုက္ခဒုက္ခဆိုတာကဆင်းရဲလို့ကိုဆင်းရဲတာအဲ့ဒါကဘာလို့ပြောတာလဲဆိုတော့ဒုက္ခဝေဒနာတွေကိုပြောတာနော်ခံရခက်တဲ့ငြိမ်ပိုင်းဆိုင်ရာခံရခက်တဲ့ဝေဒနာစိတ်ပိုင်းဆိုင်ရာခံရခက်တဲ့ဝေဒနာနော်ဒုက္ခဝေဒနာဒေါမနတဝေဒနာဒါတွေကဘာလို့လို့မြင်ရင်ဒုက္ခဒုက္ခနောက်ဦးဇင်းတို့သင်္ခါရဒုက္ခလို့ရှိသေးတယ်သင်္ခါရဒုက္ခဆိုတာကဟိုဥပိ္ပခာဝေဒနာအစရှိတဲ့ဒီသင်္ခါရတရားတွေကိုဒါသင်္ခါရဒုက္ခလို့ခေါ်နော်ဒီလိုနောက်ထပ်ဒုက္ခတစ်မျိုးရှိသေးတယ်အဲ့ဒါဘာလို့ဆိုတော့ဝိပရိနာမဒုက္ခဝိပရိနာမဒုက္ခဆိုတာကဖောက်ပြန်ပျက်စီးတဲ့လို့သူ့ကိုဒုက္ခလို့ခေါ်တာအဲ့ဒီဖောက်ပြန်ပျက်စီးတဲ့လို့ဒုက္ခလို့ခေါ်တဲ့ဒုက္ခကဘာကိုပြောတာလဲဆိုတော့အဲ့ဒီဒုက္ခဝေဒနာကိုပြောတာတဲ့ဟုတ်လားဆိုလိုတာကဒုက္ခဝေဒနာဟာလည်းပဲဖောက်ပြန်ပျက်စီးတဲ့အတွက်ကြောင့်သူ့လည်းပဲဒုက္ခတွေကိုအကျုံးဝင်ရတယ်အကောင်မဟုတ်ဘူးပေါ့အဲ့တော့ဆိုလိုတာကတကယ်တမ်းအရိယဉာဏ်အမြင်နဲ့ကြည့်မယ်ဆိုလို့ရှိရင်ဘဝမှန်မြခန္ဓာမှန်မြဒီပါလဲလို့မြင်ရင်ဒုက္ခမြတာဖြစ်တယ်။ဆင်းရဲခြင်းတရားမြတာဖြစ်တယ်။ဒါဥစဉ်တော့ပထမအမှန်တရား။နော်။ဘယ်အချိန်ဘယ်ကာလမှဖြစ်တဲ့ခန္ဓာမျိုးမဆိုဒုက္ခ။အခုမှဖြစ်တဲ့ခန္ဓာဟာဒုက္ခမဟုတ်ဘူး။ဘဝတုန်းကဖြစ်တဲ့ခန္ဓာလည်းဒုက္ခ။နောက်ဖြစ်မဲ့ခန္ဓာလည်းဒုက္ခ။နော်။သူတဏ္ဍာမှာဖြစ်တဲ့ခန္ဓာကဒုက္ခမဟုတ်ဘူး။သူတဏ္ဍာမှာဖြစ်တဲ့ခန္ဓာကလည်းဒုက္ခ။ဒါကြောင့်အချိန်မရွေးနေရာမရွေးကာလမရွေးမှန်တယ်။နော်ဒုက္ခသစ္စာနောက်ဦးဇင်းတို့ဒုတိယမှာသစ္စာသမုဒိယသစ္စာသမုဒိယသစ္စာဆိုတာကိုဦးဇင်းတို့အကျေပြောရရင်ဒုက္ခသမုဒိယသစ္စာနော်ဒုက္ခဖြစ်ခြင်းရဲ့အကြောင်းတရားအမှန်ပေါ့ဒုက္ခဖြစ်ခြင်းရဲ့အကြောင်းတရားအမှန်ကဘာလို့ဆိုတော့လောဘကိုပြောတာဆိုလိုတာကလောဘသည်ဒုက္ခဖြစ်ခြင်းရဲ့အကြောင်းတရားဖြစ်တယ်အဲ့ဒါလောဘကြီးရဲ့ဒုတိယအမှန်တရားလို့ပြောတာဒီခန္ဓာကိုယ်ဒီဆင်းရဲခြင်းတရားတာဖြစ်တယ်အဲ့ဒါလောကကြီးရဲ့ပထမအမှန်တရားဟုတ်ရလားလောဘသည်ဒုက္ခမှုရခြင်းမှုဖြစ်ခြင်းမှုဆိုတဲ့လောဘသည်ဒုက္ခဖြစ်ခြင်းရဲ့လက်တည်းအကြောင်းရင်းတရားဖြစ်တယ်ဒါဒီလောကကြီးရဲ့ဒုတိယအမှန်တရားဒါလည်းပဲသူကအချိန်တိုင်းမှန်တယ်နေရာတိုင်းမှန်တယ်ပုဂ္ဂိုလ်တိုင်းအတွက်မှန်တယ်ဟုတ်လားအခုမှဖြစ်တဲ့လောဘသည်ဒုက္ခကိုဖြစ်စေတာမဟုတ်ဘူးကိုယ်တော်မှဖြစ်ခဲ့တဲ့လောဘဟာလည်းဒုက္ခကိုဖြစ်စေမှာနောက်မှဖြစ်မဲ့လောဘဟာလည်းဒုက္ခကိုဖြစ်စေအောင်မှာကိုယ်တဏ္ဍာမှာဖြစ်တဲ့လောဘကလည်းဒုက္ခကိုဖြစ်စေတာမဟုတ်ဘူးသူတဏ္ဍာမှာဖြစ်တဲ့လောဘကလည်းဒုက္ခကိုဖြစ်စေတာဘယ်လောဘပဲဖြစ်ဖြစ်ဒုက္ခကိုဖြစ်စေတယ်ဆိုတာဘယ်တော့မှမချွတ်ရင်းဘူးမဖောက်ပြန်ဘူးအမြဲတမ်းမှန်တယ်ဒါကြောင့်သူဒီလောဘကြီးရဲ့ဒုတိယအမှန်တရားနောက်ဦးဇင်းတို့တတိယဘာသစ္စာနိရောဓသစ္စာအကျဉ်းပြောရင်ဒုက္ခနိရောဓသစ္စာနိရောဓဆိုတာချုပ်ငြိမ်းတာဒုက္ခဆိုတာဆင်းရဲတာဒုက္ခချုပ်တဲ့သဘောတဘာဝအဲ့ဒါဘာလို့ပြောတာလဲဆိုတော့နိဗ္ဗာန်ချမ်းသာကိုပြောတာတဲ့အဲ့ဒီဒုက္ခနိရောဓဆိုတဲ့နိဗ္ဗာန်ချမ်းသာဆိုတာကဘာလို့ပြောတာလဲဆိုတော့နော်တဏှာခိယငဝိရာကနော်တဏှာကုန်တဲ့သဘောလောဘမရှိတဲ့သဘောကိုဒါနိဗ္ဗာန်လို့ပြောတာတဲ့ဟုတ်လားဆိုလိုတာကနိဗ္ဗာန်ဆိုတာချမ်းသာခြင်းချမ်းသာမှာပေါ့နော်နိဗ္ဗာန်ဆိုတာချမ်းသာခြင်းချမ်းသာမှာဆိုရင်ဘယ်တရားကိုနိဗ္ဗာန်လို့ပြောတာလဲဆိုတော့လောဘကုန်ရာကိုဒါနိဗ္ဗာန်လို့ပြောတာတဲ့ထာတော်စဉ်းစားနေရကောင်းတယ်တော့ဒကာဓမ္မတို့ဦးဇင်းတို့အပေါ်ယံနေကိုစဉ်းစားကြည့်။လောဘမရှိရင်ဒါချမ်းသာတဲ့ချမ်းသာမှလို့ဆိုလို့ရမရဘူးလား။ဟုတ်ပြီ။ဒီနေ့ပါဦးဇင်းတို့လောဘချုပ်ဖို့လောဘမရှိဖို့ဆိုတာကတော်တော်မလွယ်ပါဘူး။ဟုတ်လား။အဲ့ဒီအရှင်ကြီးကိုမိမိတို့မရောက်သေးတာမှဘောလောဘမရှိရင်ချမ်းသာတယ်ဆိုရင်လောဘနေရင်ဒုက္ခနေမှာပဲဆိုတာလေးတော့နားလည်ထားဖို့မလိုဘူးလား။အေးလောဘကြီးရင်ဒုက္ခကြီးမှာပဲ။လောဘနေရင်ဒုက္ခနေမှာပဲ။ဟုတ်လားဒါကြောင့်လောဘရှိရှိတဲ့လောက်ဒုက္ခရှိတယ်လောဘမရှိရင်မရှိတဲ့လောက်ဒုက္ခမရှိဘူးနော်ဒါကြောင့်မိတ္တပေါင်းတို့တော်ကတော့တတ္တိယနိရောဓသစ္စာနောက်တဏှာမရှိတဲ့တဏှာချုပ်တဲ့သဘော
ဟုတ်လားဒါပါတော့ဒီရောတာသစ္စာဒါအမှန်တရားပဲเนาะနောက်ပြီးတော့ဦးဇင်းကပြောတဲ့လိုမေဃသစ္စာမေဃသစ္စာကိုဦးဇင်းတို့မြတ်စွာဘုရားကတော့ဒုက္ခနိရောဓဂามိနိပရိပ္ပာယအရိယသစ္စာလို့အကျင့်တော်အဲ့လိုပြောတယ်အိဗေကဘာလို့ဆိုတော့ဒုက္ခချုပ်ရာနိဗ္ဗာန်ကိုရောက်ရှိတတ်တဲ့တခုဤသောအကျင့်တရားပေါ့ဟုတ်လားညီဒါကိုဦးဇင်းတို့အတူချုပ်ပြောလိုက်တော့မေဃသစ္စာမေဃဆိုတာလမ်းပေါ့ဆိုလိုတာကဒီလမ်းကိုရှောက်လို့ချင်းဒီပန်းနိုင်ကိုရောက်မယ်ပေါ့ဒါရန်ကုန်ကိုရောက်ရှိတတ်တဲ့လမ်းကိုရှောက်မယ်ဆိုရင်ရန်ကုန်ကိုရောက်သွားမယ်ပေါ့အဲ့လိုပဲဘဂိရှင်ပါလမ်းကိုရှောက်လို့ရှိရင်မိဘချမ်းသာကိုမျက်မှောက်ပြုရတယ်။အဲ့တော့ဦးဇင်းတို့ဒီနေရာမှာသစ္စာလေးပါးနဲ့ပတ်သက်ပြီးတော့ပြောကြတဲ့အခုရှိတာကလောဘနဲ့ဒုက္ခဆိုတာကဟိုသမုဒိယနဲ့ဒုက္ခဆိုတာကသူကအကြောင်းအကျိုးသဘောဖြစ်တယ်။နော်အကြောင်းအကျိုးသဘောနော်လောဘကြောင့်ဒုက္ခဖြစ်တယ်။ဒီမဂ္ဂသစ္စာနဲ့ဒီရောဒသစ္စာကသူကအကြောင်းအကျိုးသဘောမဟုတ်ဟုတ်လားနိဗ္ဗာန်ဟာမဂ်ရှင်၈ပါးကြောင့်ဖြစ်လာတာမဟုတ်ဘူးနိဗ္ဗာန်ကသူ့အတူရှိပြီးသားနော်နိဗ္ဗာန်ဟာမဂ်ရှင်၈ပါးကြောင့်ဖြစ်လာတာမဟုတ်ဘူးဒါနဲ့ဘယ်လိုဆက်ဆက်မှုရှိတာလဲဆိုတော့မဂ်ရှင်၈ပါးကိုပွားများရင်တော့နိဗ္ဗာန်ချမ်းသာကိုမြင်မှပြွာလိုက်မယ်ဆွေးနွေးပါစို့ဦးဇင်းတို့နေပြည်တော်တိုင်းတိုင်းသွားလိုက်မယ်ဆိုလို့ရှိရင်တရားကိုရောက်မသွားဘူးလားရောက်ပါတယ်အဲ့ဒီရန်ကုန်မြို့ကြီးဟာဒီလမ်းကြောင့်ဖြစ်လာတာလို့ဆိုနိုင်သလားမဆိုနိုင်ဘူးသို့တော့ဒီလမ်းနေသွားမယ်ဆိုရင်တော့အဲ့ဒီရန်ကုန်ကိုမရောက်ပြီဘူးလားရပါတယ်အဲ့လိုပဲနိဗ္ဗာန်ဆိုတာမဂ်ကြီး၈ပါးကြောင့်ဖြစ်လာတာမဟုတ်ဘူးသို့တော့မဂ်ကြီး၈ပါးကိုပွားများမယ်ကြိုးစားမယ်အထောက်မယ်ဆိုရင်တော့အဲ့ဒီငြိမ်းချမ်းရာအရှိနိဗ္ဗာန်ကိုမြတ်မောပြုနိုင်တယ်သိနိုင်တယ်မြင်နိုင်တယ်ပေါ့ဟုတ်လားအဲ့လိုနိဗ္ဗာန်ရောက်ကြောင်းတရားဒုက္ခချုပ်ကြောင်းတရားဖြစ်တယ်တဲ့မဂ်ကြီး၈ပါးကြီးဒါအမြဲတမ်းမှန်တယ်ဘုရားကမဂ်ကြီး၈ပါးကိုပွားလို့နိဗ္ဗာန်ရောက်တယ်အခုမဂ်ကြီး၈ပါးကိုပွားရင်နိဗ္ဗာန်မရောက်ဘူးလို့ဒီလိုမရှိဘူးဟုတ်လားမဂ်ကြီးရှင်ပါကိုပွားများမယ်ဆိုရင်ဘယ်အချိန်မှပွားပေါင်းဘယ်သူပဲပွားပွားဟုတ်လားမဂ်ကြီးရှင်ပါကိုပွားများရင်ဘယ်သူပဲပွားပွားအဲ့ဒီပုဂ္ဂိုလ်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ကြအကြောင်းအခွင့်အာဏာရှိတယ်ဟုတ်ရဲ့လားဒီဒါကြောင့်ပိဋကပေါင်းတို့ဘောင်းတို့သစ္စာ၄ပါးဆိုတာဘာလဲအခြင်းမြတ်ဖြင့်အတော့တော်နားလည်ထားမှာနော်ခန္ဓာမှန်မြတ်ဘဝမှန်မြတ်ဘုသူခန္ဓာဘုသူဘဝပဲဖြစ်ဖြစ်တကယ်တမ်းကတော့စင်ရင်ချင်းတရားသာဖြစ်တယ်ပထမလောကကြီးရဲ့အမှန်တရားလူကျင်မှုရခြင်းမှုလောဘမှန်တယ်များဒုက္ခဖြစ်ခြင်းရဲ့အကြောင်းတရားသာဖြစ်တယ်လောကကြီးရဲ့ဒုတိယအမှန်တရားဟုတ်လားလောဘချုပ်ခြင်းသည်နိဗ္ဗာန်တရားဖြစ်တယ်ဒါချမ်းသာတဲ့ချမ်းသာမှန်ဖြစ်တယ်လောဘမရှိခြင်းတဏှာချုပ်ခြင်းဟုတ်ရဲ့လားဒီအဲ့ဒီဒုက္ခချုပ်ရနိဗ္ဗာန်ကိုရခြင်းနဲ့ရောက်ခြင်းနဲ့မျက်မှောက်ပြုခြင်းနဲ့ဆိုလို့ရှိရင်မဂ်ရှင်၈ပါးကိုပွားများရိုက်မယ်။မဂ်ရှင်၈ပါးအချင်းမြတ်တရားတွေဒုက္ခချုပ်ရကိုရောက်ရှိနေတဲ့တခုဒီတော့လမ်းဖြစ်တယ်။မဂ်ရှင်၈ပါးကလွယ်လို့တခြားဘယ်လမ်းစဉ်နဲ့မှနိဗ္ဗာန်ချမ်းသာကိုမြင်မှမပြုံနိုင်ဘူး။ဒါဟာအမှန်တရားဖြစ်တယ်။ဒါဦးဇင်းတို့လောကကြီးရဲ့အမှန်တရားဘယ်နှမျိုးလို့၄မျိုး။သစ္စာသိရမယ်ဆိုတာဒါကိုသိရမယ်လို့ပြောတာ။ဒါဦးဇင်းတို့အလူဘောဓာသိတယ်၊ရှိသေးတယ်ပေါ့နော်။အဲ့ဒါဦးဇင်းတို့ပေးတာပေါ့တရားတော်လို့။ဟိုမဂ်ရှင်၈ပါးကိုပွားများလို့တိဝိဒံတရားတွေကိုပွားများလို့ဝိပဿနာတရားတွေကိုပွားများလို့ဉာဏ်ပညာတွေအစစ်အစစ်ရင့်ကျက်လာပြီဆိုရင်သစ္စာလေးပါးကိုပฏิဝေဒအရှင်းထွတ်ထွင်းပြီးတော့သိတဲ့အရှင်းကိုမရောက်နိုင်ဘူးလားရောက်နိုင်တယ်ရောက်နိုင်တယ်အဲ့တော့ဦးဇင်းတို့ဒီနေရာမှာဆက်ပြီးတော့ဗာပြောချင်လို့ဆိုတော့သစ္စာတရားဟာသိဖို့ဘယ်တော့အရေးကြီးတော့သစ္စာတရားကိုသိတော့ဘယ်လိုအကျိုးကျေးဇူးတွေရှိမှာတော့ဆိုတာလေးနဲ့ပတ်သက်ပြီးတော့ဟုတ်လားသစ္စာတရားကိုမသိသေးသေးမြတော့တရားတော်တို့ဦးဇင်းတို့တွေဟာဒီတန်တရားထဲမှာဘယံဗရာဖြစ်ခြင်းတလို့ကိုဖြစ်နေအောင်ပါဟုတ်လားမြတ်စွာဘုရားကဟိုတန်တဆိုတဲ့သုတ်တံမှာဘယ်လိုဟောတာတော့ဆိုလို့ရှိရင်ဒုတိယချောင်းကိုကောင်းငင်ကိုမြောက်ပြလိုက်မယ်ဆိုလို့ရှိရင်အဲ့ဒီတော့အောက်ပြန်ကျလာတဲ့အခါမှာအရင်ကလည်းကျခြင်းကြမယ်အပြားကလည်းကျခြင်းကြပဲကျခြင်းတလို့ကျပါနိုင်တယ်ဟုတ်တယ်မဟုတ်လားအဲ့လိုပဲတရားတော်တို့ဦးဇင်းတို့တွေဟာနော်အဝိဇ္ဇာတရားနဲ့ပိတ်ကာထားတဲ့အတွက်ကြောင့်ဟောတဏှာတရားနဲ့အမြဲတမ်းချီနှောင်ထားတဲ့အတွက်ကြောင့်အမျက်စွာဖျက်သုံးလုံးထားတာအဝိဇ္ဇာနဲ့ပိတ်ဆို့ထားသောတဏှာဖြင့်ချီနှောင်ထားသောတတ္တဝါတွေအားအဓိပ္ပာယ်ရာကြီးထဲမှာဖြစ်ခြင်းလို့ဖြစ်သွားနိုင်တယ်ဒီလောကကလည်းဟိုလောကကိုရောက်သွားနိုင်တယ်ဟိုလောကကလည်းဒီလောကကိုရောက်လာနိုင်တယ်ယုံညံ့တဲ့ဘဝကလည်းမြင့်မြတ်တဲ့ဘဝကိုရောက်နိုင်တယ်မြင့်မြတ်တဲ့ဘဝကလည်းယုံညံ့တဲ့ဘဝကိုရောက်သွားနိုင်တယ်ဘယံမလားဖြစ်ခြင်းလို့ဖြစ်သွားနိုင်တယ်။ဘာကြောင့်လဲဆိုရင်သစ္စာလေးပါးအမှန်တရားကိုမသိနေတော့။ဟုတ်ရဲ့လား။သစ္စာတရားကိုသိမှတကယ်ချမ်းသာတယ်ချမ်းသာမှာကိုရမယ်ဆိုတဲ့အသေးပဲ။နောက်ပြီးတော့မြတ်စွာဘုရားဟောထားတဲ့ဥယျာဉ်တို့တိဏ္ဍခီလသုတ်တံဆိုတာလေးလည်းစိတ်ဝင်စားနေအောင်ပေါ့တဲ့
Tadi mana belum ada lagi nama. Tersa diwa guru mati jadi le putu jadi aduan. Siapa bawa lain ma. Tuhan yang menaruh di luar atau di sana atau tidak tidak tahu tiang dengan supiro mau mau cian ni anita masih. Tersa diwa guru mati jadi le. Jangan malu ujian ni dilihat. Siapa bawa lain ma. Hari luar atau hari bukan luar. Tuhan guru tiba yang ada supiro tiang yang menaruh bawa organ ni supiro mau mau cian ni anita masih. Hola, kalau masa kuat tidak tidak tahu, mesti tahu. Kalau kaji kah bahasa lawat tidak jaga kahkan ana, memangkanlah mesti tahu. Kuat mesti tahu tu mian kuat tidak tempiro. No kuat aksiare ane thama siare. Hola, kalau ujian lu bahne tulen solusi. Wah, kau ni dikurbo mini amat cahaya. Kalau asyik dengan itu, anak buat saunya saunwa mabeh. Hola, kalau asyik dengan itu, anak buat saunya saunwa mabeh. Tang liga itu pun jauh lebih gus sahnyan sahdoan eh. Nanti cina liga, nanti cina berkata biar sahnyan ni aku tu gus sahdoan betul ha. Oh tau ya dia, kai mire jadi mutu ma bama, usi. Alun dia, potot dia ane thama tu si ni dia. Hola, tawahan kuye apsepo. Tersa diwa gus mesti dia puru jine apsia diwahan yang tu le surat dia bawa. Okay, ini nanti tersa diwa amalnya gus ti mesulu usi ya. โอ้มีวันนั้นเนี่ยอ๋อใส่ถ่ายแต่ถ่ายอะไรก็คุ้มชีเลยเป็นเรื่องถ่ายในนิวยอร์กนี่เลยถ่ายในไซบีสโลชีเนี่ยอ่ะบอกมาเช็ดดาวบอกถ่ายเลยอ๋อมาเลยเช็ดดาวเนี่ยอ๋อตัวบีโร่ใส่ถ่ายเลยแต่เป็นแบบนี้แล้วมาลูกจะเอาไม่ใช่หรอเนาะแต่ยังยังรู้จะนั่งตัวเทียมมาบีดาวตัวนั้นตัวเทียมมาเลยชีเมทเทียมมาเลยจะที่นั่งคิดเราไปด้วยดีดอตี้อ่ะสุดท้ายวันที่อัตตันประกันบีโร่สุดท้ายเราเบียร์ละ ใครมีส่วนใส่จุดอะไรต่างๆนี่ฮะจะลืมเนี่ยนะกันแล้วเรียนรู้จังต้องลุกเดี๋ยวสุดละไม่เชี่ยวเฮ้ยละสุดละว่าพวกมันที่สามีมาบุตรที่ไม่รู้เชี่ยวแต่ดูยังเนี่ยนะบุมาดีเชี่ยวที่เดินที่ไรดาวที่ยังเด็กน้องสุขีร์โมจีเจ้าไม่เชี่ยวแต่ยังไม่ได้บอกเราเลยเพราะว่ามันจะแค่ใครมาเรื่องนี้ถ้าบุญยาจีเนี่ยส่วนที่สามีมาบุตรที่ยังจูดาอัตบุญโดเลยแต่เรื่องว่าอย่างกูรู้เนี่ยบอกว่าเนี่ยอะไรอยากเชื่อกูจะอ๋อจูดาอัตบุญโด
ိုင်အောင်သိမယ်ဆိုရင်ပေါ့နော်ဒါကြောင့်မိစ္ဆာဘောတရားတော်သစ္စာလေးပါးကိုသိခြင်းမသိခြင်းဟာအလွန်တရာမှပွာချမှုမရှိဘူးလားရှိတယ်ဟိုဒေသနာတော်တစ်ခုမှမြတ်စွာဘုရားဘယ်လောက်ထိဟောထားလို့ဆိုလို့ရှိတယ်ယဟန်တန်ခါများစွာခြံရံပြီးတော့မြတ်စွာဘုရားကဖေးစကုတ်တောင်ပေါ်မှာဈဉ္ညံလျှောက်တယ်လို့ဆိုတဲ့အဲ့ဒီတောင်ရဲ့တင်နေရပေါ့အဲ့လိုသွားရင်းနဲ့ဟိုကြောက်ကောင်းပြက်ကြီးတစ်ခုကိုတော်တော်ကြီးကြီးကြောက်ကောင်းပြက်အနစ်ကြီးတစ်ခုကိုတွေ့ရတယ်လို့ဆိုတယ်တောင်ကျုံတောင်ကြားထဲမှာပြေရင်ဟန်တော်တွေကအောက်ကငုတ်ကြည့်တယ်အနီးနားကကပ်ပြီးတော့တော့မကြည့်ရင်နှစ်ပြီးတော့အောက်မှာဘာမှမမြင်ရဘဲနဲ့မဲမောင်နေတဲ့ကြောက်ကောင်းပြက်ကြီးတစ်ခုပေါ့အဲ့ဒါကိုမြင်တော့ရဟန်းတော်တွေကမျက်စွာပြဲကိုလျှောက်နေတယ်ဓာတ်ထက်ကြောက်เสียကောင်းတဲ့ဓာတ်ထက်ကြီးမားတဲ့ကြောက်ကောင်းပြက်လောကမှာရှိမဲရှိလေအောင်မလားမသိဘူးဗျာဒါဟာကြောက်เสียကောင်းလို့ပဲဖြစ်မယ်နဲ့ထင်ပါတူပါရဲ့ဆိုတဲ့အသေးပဲပေါ့အဲ့လိုမျက်စွာပြဲကိုလျှောက်တော့မျက်စွာပြဲကဓာတ်ထက်ကြောက်မဲ့ဖို့ရကောင်းတဲ့ကြောက်ကောင်းပြက်ဆိုတာရှိသေးတယ်အဲ့ဒါပါလဲဆိုတော့သစ္စာလေးပါးကိုမသိခြင်းနဲ့သစ္စာလေးပါးကိုမသိခြင်းဟာအဲ့ဒီကြောက်ကောင်းပြက်ထက်ကြောက်เสียကောင်းတယ်တကယ်ပြောရင်အဲ့ဒီကြောက်ကောင်းပြက်ထက်ကြာလာတဲ့ကြောက်เสียကောင်းတယ်ဘာကြောင့်လဲဆိုရင်တဲ့သစ္စာလေးပါးကိုမသိသေးတော့ပုထုရှင်တွေဟာတပံမွေးဖွားခြင်းဇာတိဖြစ်ခြင်းရဲ့အကြောင်းတရားဖြစ်တဲ့သင်္ခါရတရားတွေမှာအလွန်တရာမှမွေးလျော်ကြရတယ်။နော်။ဦးမင်းကြီးရဲ့အကြောင်းတရားဖြစ်တဲ့သင်္ခါရပြုလုပ်မှုတရားရဲ့ပုံမှာတတ္တဝါတွေကအလွန်မှမွေးလျော်တယ်။အဲ့လိုပဲသိဆုံးခြင်းသောကပရိဒေဝဒုက္ခဒေါမနတာဥပါယတာဖြစ်ခြင်းရဲ့အကြောင်းတရားဖြစ်တဲ့သင်္ခါရပြုလုပ်ခြင်းတရားရဲ့အပေါ်မှာတတ္တဝါတွေကအလွန်တရာမှမွေးလျော်ကြတယ်။မွေးလျော်တော့ဘာဖြစ်လို့ဆိုတော့အဲ့ဒီတပံမွေးပွားခြင်း၊ပူခြင်း၊နာခြင်း၊ပေခြင်းနော်ဆိုရင်ခြင်းကိုကြွေးခြင်း၊ကိုဆင်းရဲခြင်း၊စိတ်ဆင်းရဲခြင်း၊ပြင်းစွာပင်ပန်းခြင်းဒါတွေဖြစ်ခြင်းရဲ့အကြောင်းတရားဖြစ်တဲ့သင်္ခါရတရားအမျိုးမျိုးကိုမွေးလျော်တဲ့အတွက်ကြောင့်သူတို့ဟာပြုရတယ်။ပြုရတာဘာဖြစ်တုံးဆိုတော့ဇာတိဆိုတဲ့ဇာဘဝပြည့်ထဲကိုကြာရတယ်။အဲ့လိုဆိုလို့ရှိရင်ဇရာမရဏသောကပိဒေဝဒုက္ခဒေါမနတာဥပါယတာဆိုတာတွေကဆောင်လို့မင်းရတယ်။အဲ့ဒါဟာဘလောက်ကြာပြီလို့လဲမပြောနိုင်ဘူးဘလောက်ကြာခဲ့ပြီလို့မပြောနိုင်ဘူးဘလောက်ဆက်ပြီးတော့ကြာအောင်မလဲဆိုတာကတော့ကိုယ့်ရဲ့ကြိုးစားအထုံးမှုကိုယ့်ရဲ့အစွမ်းတက်ပြီပေါ်မှာမူတည်နေပေါ့ဟုတ်ရဲ့လားဒါကြောင့်မြတ်စွာဘုရားကသစ္စာလေးပါးကိုမသိခြင်းဟာ
အဲ့ဒီဇဂဝါမြတ်ကြီးတက်ပို့ပြီးတော့ကြောင်းမဖော်ရကောင်းတဲ့ဇဂဝါမြတ်ထဲကြာရတယ်တူရယ်ဆိုတဲ့အိမ့်ပဲမျိုးဟောတာဟုတ်ရဲ့လားနောက်ပြီးတော့ဘုရင်တို့မဟာပရိလာဟသုတ်တံဆိုပြီးတော့ရှိနေတယ်ညာလို့တဲ့မဟာပရိလာဟလို့အမည်ရတဲ့ငရဲတစ်ခုရှိတယ်ငရဲတစ်မျိုးရှိတယ်တဲ့ပရိလာဟဆိုပူလောင်နေပေါ့မြင်ရရင်လည်းအလွန်ဆင်းရဲတဲ့ကောင်းတာတွေပဲမြင်ရတယ်နော်ပြပြဆိုရင်လည်းအလွန်ဆိုးဝါးနဲ့ပူလောင်တဲ့အတွေ့အထိမျိုးပဲတွေ့ကြရတယ်။အလွန်တရားမှပူလောင်တဲ့ပင်မတဲ့ငရဲပေါ့။ဒီအဲ့ဒီမဟာပရိလာဟငရဲတဲ့ပူလောင်တာရှိတယ်တဲ့။အဲ့ဒါဘာလို့ဆိုတော့သစ္စာလေးပါးကိုမတိခြင်းနဲ့တဲ့။နော်ပြီးတော့ဘုရားတော်ဟောင်းတို့မြတ်စွာဘုရားကတော့ဒါအစိုးဆုံးတိတော်မူမြင်တော်မူတဲ့အတွက်ကြောင့်အဲ့ဒါလိုကိုဟောထားတာ။အဲ့ဒါသစ္စာနဲ့ပတ်သက်ပြီးတော့ပိဋကပေါင်းတို့ဘောင်းတို့ကအနည်းဆုံးတော့ဓမ္မမဟုတ်တုတ္တကြွေဝါအောင်ဒီလိုဒေသနာမျိုးတွေလည်းပဲမှတ်သားဖို့ထားဖို့မလိုဘူးလားလိုတာပေါ့ဘုရင်တို့အန္တကာရသုတ်တံဆိုတာရှိသေးတယ်ဟောလောကန္တရိငရဲဆိုတာရှိတယ်လေဘုရင်တို့စัจ java လာသုံးခုရဲ့အဆုံးသဘောမျိုးပေါ့နေအောင်လာအောင်သူ့နေအောင်မရောက်နိုင်အလွန်တရာမှအေးခဲပြီးတော့နော်သူကမှောင်မဲပြီးတော့မှောင်အတိပေါ့ဘာမှသူကမြင်ရတယ်လို့မရှိဘူးအဲ့ဒီမှာကြားတဲ့ငရဲသားတွေဟာတယောက်တစ်ကောင်းတစ်ကောင်းကိုအတန်ကြားတာနဲ့သူကအစာချင်းပြီးတော့ဖတ်တယ်လို့ဆိုတယ်။အလွန်တရာမှဆင်းရဲတဲ့ပင်ပန်းတဲ့ငရဲတစ်မျိုးပေါ့။နော်နေရောင်လာရောင်ဘာမှမရှိဘူး။မြေသားသာဝရမှောင်ပိတ်နေတဲ့အမှောင်ကြီးပေါ့။အဲ့ဒီအမှောင်ထက်ကြောက်မဲ့ပေါ်ရကောင်းတဲ့အမှောင်ရှင်နေတဲ့အဲ့ဒါပါလို့ဆိုသစ္စာလေးပါးကိုမသိတဲ့အမှောင်နေတဲ့ဟုတ်လား။ဒါကြောင့်မိတဲ့ပေါင်းကြောင်ကောင်းတို့သစ္စာလေးပါးကိုသိဖို့အတွက်မျက်စွာတဲ့ဟာဘလောက်ထိလိုလားတော့မူတယ်ရဲ့ဆိုတာကတော့ဒီလိုဒေသနာတွေကိုထောက်ရှုသွားပြင်မသိနိုင်ဘူးလားသိနိုင်တယ်ဒါဥရှင်တို့ပိဋကပေါင်းတော်အောင်လို့လည်းကြည်ကြည်မြတ်မြတ်သိကြည်နေဆလို့ရှိရင်မဟာဝဂတန်ရုပ်ပါဠိကမှာသစ္စာတန်ရုပ်ဆိုပြီးတော့သစ္စာတရားနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောထားတာတွေကိုစုစုစီစီဖော်ပြထားတာတွေရှိပါတယ်အဲ့ဒီမှာလေ့လာကြည့်မယ်ဆိုရင်လည်းသိနိုင်တယ်ပေါ့ဟုတ်ရဲ့လားဒါကြောင့်သစ္စာလေးပါးကိုသိမယ်ဆိုရင်တော့အကျိုးကျေးဇူးအလွန်များတယ်မသိဘူးဆိုရင်တော့လည်းအပြစ်အနာစာဒုက္ခတွေအလွန်တရာကြီးတယ်ဟောကိုရင်တို့တော့ဟောဖို့ပါလေ။ဟောလက်သေးပေါ်မှာမြေမုံများဆိုဟောတာလည်းတရားလေးတစ်ခုရှိ။အဲ့ဒီမှာမြတ်စွာဘုရားပြောထားတယ်လို့ဆိုတော့လက်သေးများပေါ်မှာတကိုးတော်နဲ့မြေမုံအနည်းငယ်တင်ပြီးတော့မဟာပရိနိဗ္ဗာန်မှာရှိတဲ့မြေမုံနဲ့ဘယ်ဟာကများလဲလို့ရဟန်းတော်တွေကမေးတော့မနိုင်ရှင်တော့အောင်ကြွားချပါတယ်ခင်ဗျာဆိုတော့မြတ်စွာဘုရားကစစ်သားတို့တဲ့အဲ့ဒီဥပမာတိုင်းပဲသစ္စာလေးပါးတရားသိမြင်အရိယာကုသိုလ်ခြင်းဖြစ်ပြီးပြီ။နော်။တရားကိုတကယ်သိသွားပြီသစ္စာလေးပါးကိုတကယ်သိသွားပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့ကြံတဲ့ဒုက္ခမှာလက်သေးများပေါ်မှာရှိတဲ့မြေမုံတော့ပဲရှိတော့တယ်။အဲ့ဒီပုဂ္ဂိုလ်ရဲ့ကုန်ခန်းသွားတဲ့ဒုက္ခဟာမာတိမြေကြီးမှာရှိတဲ့မြေမုံများတကွအများကြီးကုန်ခန်းသွားပြီလို့ဆိုနိုင်တယ်။သစ္စာလေးပါးကိုသိပြီဆိုလို့ရှိရင်သူ့ရဲ့ဒုက္ခဟာဘလောက်ဖြစ်ကြံတော့တယ်လို့ပိုင်းခြားလို့ရသွားပြီ။နည်းနည်းပဲကြံတော့တာပဲ။သစ္စာလေးပါးကိုမသိကြသေးတဲ့ဒကာသမားတို့ဦးဇင်းတို့တွေကြာတော့အနာဂတ်ဒုက္ခဟာဘယ်လောက်ကြံပါသေးနေလို့အနာဂတ်ဒုက္ခကိုပိုင်ချလို့မရဘူး။ဒါလည်းပဲသစ္စာလေးပါးကိုသိခြင်းမသိခြင်းရဲ့အလွန်တရာထူးခြားချက်လို့ဆိုနိုင်မလား။ဆိုနိုင်တယ်။ဟုတ်ရလား။ဒါကြောင့်လည်းပဲမြတ်စွာဘုရားကသစ္စာလေးပါးကိုသာသိရမယ်ဆိုလို့ရှိရင်မနှက်ခင်းမှာနှံ့အချက်တရား၊နေ့လေခင်းမှာနှံ့အချက်တရား၊ညနေခင်းမှာနှံ့အချက်တရားထုတ်ခါရမယ်။အဲ့ဒီပုဂ္ဂိုလ်ကလည်းနှစ်ပေါင်းတရာအသက်ရှည်ပဲဆိုလိုတာကနှစ်ပေါင်းတရာနေတိုင်းနေတိုင်းနှံ့ချက်300အထိုးခံရမှသစ္စာလေးပါးကိုသိမယ်ဆိုရင်ပျော်ပျော်ကြီးအထိုးခံလိုက်တယ်တဲ့မြတ်စွာဘုရားအဲ့ဒီလိုနှစ်ပေါင်းတရာတရက်ကိုနှံ့ချက်300အထိုးခံရလို့သစ္စာလေးပါးကိုသိမယ်ဆိုရင်ဒါကိုစင်စင်ရဲ့သိရတယ်လို့မဆိုနိုင်ဘူးတဲ့ဒါချမ်းမြမ်းသာသာသိရတယ်လို့တော့ဆိုနိုင်နေတယ်ဘာကြောင့်လဲဆိုလို့ရှိရင်သစ္စာလေးပါးကိုမသိဘူးဆိုရင်နောက်မှဆက်ပြီးတော့ဟိုလည်းလှန်ထိုးခံရလို့တင်ရတဲ့ဘဝပေါင်းဟုတ်လားလေဝင်းပြတ်ခံရလို့တင်ရတဲ့ဘဝပေါင်းအပေါင်းစိန်ပေါက်ခံရလို့တင်ရတဲ့ဘဝပေါင်းဘလောက်လို့ရေးတွက်လို့မရနိုင်တာနဲ့နှိုင်းစာမယ်ဆိုရင်ဒီအနေထားကအလွန်အမင်းကိုကောင်းတယ်ဆိုတဲ့အတိတ်ပဲအဲ့ဒါလောက်သစ္စာလေးပါးကိုသိဖို့မြတ်စွာဘုရားကလိုလားတော်မူတယ်နော်ဒါဦးဇင်းတို့တတိပဒသုတ်တံဆိုပြီးတော့အဲ့ဒီသစ္စာတည်ယူထဲမှာပဲပါပါတယ်ဟုတ်ရဲ့လားဒီနောက်တစ်ချက်ကသစ္စာလေးပါးကိုသိဖို့ဘလို့အရေးကြီးကြီးစူးစမ်းအထောက်အကန့်တယ်ဆိုတဲ့အချက်ပေါ့။အဲ့ဒါကိုကျတော့မြတ်စွာဘုရားကဟောခေါင်းမှလောင်နေတဲ့မီးကိုငိမ့်သက်တယ်လို့မျိုးဝိထာတဲ့အဝတ်ကိုလောင်နေမီးကိုငိမ့်သက်တယ်လို့မျိုးလို့
ဥပမာပေးတယ်။စိတ်ကူးကလေးနဲ့မိမိကောင်းကဆံပင်ကိုမီးလောင်ကြည့်ပါ။မိမိဝတ်ထားတဲ့အဝတ်အင်းကြီးကိုမီးလောင်ကြည့်ပါ။နော်ဘလောက်အကြီးကြီးအဲ့ဒီမီးကိုငိမ့်သမလဲဆိုတဲ့အနေထားလေးစိတ်ထဲမှာပေါ်အောင်ကြည့်။ကျင်းတဲ့အလုပ်တွေဘလောက်ပဲအကြီးကြီးပါလဲပြောပြောအဲ့ဒီအချိန်မှာတော့အဲ့ဒီအလုပ်လောက်ပြင်လို့မှအကြီးကြီးမှမဟုတ်ဘူးပေါ့။အဲ့လိုပဲသစ္စာလေးပါးကိုသိဖို့အတွက်အဲ့လိုအကြီးကြီးကျိုးစားအထွတ်တဲ့လုံလောက်ဝိရိယမျိုးနဲ့မြတ်စွာဘုရားကသစ္စာလေးပါးကိုသိအောင်အထွတ်ရမယ်လို့အဲ့လိုတိုက်တွန်းလာတယ်။ဒီနေ့မှာဦးဇင်းတို့ပေးတဲ့ကောင်းတော်ကောင်းတို့ဒေသနာတော်တွေကိုဟောပြီးပြီးဝါမှနားလည်နိုင်ဖို့လက်ခံနိုင်ဖို့ဆိုတာကကိုယ့်ရဲ့ဉာဏ်ပညာပေါ်မှာလည်းပဲအများကြီးမူတည်မယ်လို့ထင်တယ်။တယောက်နဲ့တယောက်လက်ခံနိုင်တဲ့စွမ်းအားမတူနိုင်ဘူးလို့ဦးဇင်းထင်ပါတယ်။ဘာလို့မတူတာလဲဆိုတော့တယောက်နဲ့တယောက်ပြည့်မြင်နားလေပုံမြင်ရှုမြင်ပုံမြင်ဉာဏ်ပညာချင်းမတူနိုင်တော့ပဲဟုတ်ရဲ့လားမြတ်စွာဘုရားကတော့အကြီးမားဆုံးဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်ပြီးဒါအမှန်ကန်ဆုံးအနေနဲ့ဒါဟောထားတာပဲဒါပေမဲ့ဒီကရမတို့ဦးဇင်းတို့ဒီကအဲ့လောက်ကြီးလိုက်နာဖို့အဲ့လောက်ကြီးတွေးဖို့ဆိုတာကတော့စိတ်ထဲမှာယခုအနေထားအတိုင်းကတော့မဖြစ်နိုင်သေးဘူးလို့ပဲဆိုရမှာပေါ့နော်ခေါင်းမှာလောင်နေတဲ့မိဝင်ကြီးတို့မျိုးဝိထာတဲ့အဝတ်မှလောင်းနေတဲ့မိကိုငိမ့်တယ်လို့မျိုးအဲ့လိုကြီးအကြီးတကြီးအမထုတ်နိုင်တာကိုထောက်တော်အချင်းအဲ့ဒီဒေသနာကိုပြည်ပြဝဝကြီးအများကြီးနားမလည်သေးဘူးလို့တနည်းတစ်ပုံပြောလို့မရဘူးလားညတယ်မြတ်စွာဘုရားရဲ့တပည့်ညုတညာကိုမယုံဘူးလို့ဆိုတာမဟုတ်ပါဘူးဟုတ်လားမြတ်စွာဘုရားရဲ့တပည့်ညုတညာကိုယုံကြည်ပါတယ်သို့တော့ကိုယ့်ရဲ့ဉာဏ်ပညာကနှုတ်နည်းနေတဲ့အတွက်ကြောင့်အဲ့လိုကြီးအကြီးတကြီးကြိုးစားမဲ့အနေထားမှာတော့အများစုမှမရှိကြသေးဘူးပေါ့ဟုတ်ရဲ့လားဒါပေမဲ့ရှိမယ်ဆိုရင်တော့မြတ်စွာဘုရားရဲ့အလိုတော်ကြဖြစ်ပြီးတော့မြန်မြန်ဆန်ဆန်ဒုက္ခကြီးတွေအကြောင်းမရှိဘူးလားရှိတာပေါ့နော်ဒါကြောင့်မိသားစုတော်ကောင်းတို့သစ္စာလေးပါးနဲ့ပတ်သက်ပြီးတော့အခြေတုံးကိုပြောမယ်ဆိုရင်ပြောလို့မကုန်နိုင်ဘူးဟုတ်ရဲ့လားမြတ်စွာဘုရားဟောထားတဲ့ဒေသနာတော်တွေကဟောသစ္စာတရားကလွတ်တဲ့တရားမရှိဘူးလို့အဲ့လိုတော့မြတ်စွာဘုရားဟောထားတယ်ဟုတ်ရဲ့လားဒါကြောင့်မိသားစုတော်ကောင်းတို့ဒီနေ့ဟောသစ္စာအကြောင်းကိုပြောရင်ဘုရားကအရင်ကြီးဟောပြောနေတာတွေကိုအကုန်လုံးဆက်ပြောနေမယ်ဆိုအများကြီးရှည်သွားမှလည်းရှုံးရသေးတယ်ဟုတ်လားအဲ့တော့ဦးဇင်းကနေကုန်းရုပ်ဘာပြောဖို့စိတ်ကူးထားလို့ဆိုတော့အဲ့ဒါတော့အရေးကြီးတယ်သိရင်အလွန်ကြီးအကျိုးကြီးဆုံးများပြီးတော့မသိရင်အလွန်ဒုက္ခများမယ်ဒီသစ္စာလေးပါးသိအောင်ဘယ်လိုလုပ်ရမလို့ဆိုတဲ့အချက်ခန္ဓာဟာဒုက္ခပါလို့တကယ်သိအောင်ဘယ်လိုလုပ်ရမှာလို့နော်လောဘဟာဒုက္ခဖြစ်ခြင်းရဲ့အကြောင်းပါလို့ဒုတိယအမှန်တရားကိုသိအောင်ဘယ်လိုလုပ်ရမှာလို့တနည်းအားဖြင့်လောဘကိုပယ်နိုင်အောင်ဘယ်လိုလုပ်ရမှာလို့နောက်ကိစ္စလေးပါဆိုတာကသူကိစ္စလေးနဲ့သူရှိတယ်လေနောက်ပြောနေတာတွေကများနေတော့အကုန်ပေါက်တော့ဖြစ်နေတယ်ဟုတ်လားသစ္စာလေးပါဆိုတာကသူကိစ္စလေးနဲ့သူရှိတယ်ဒုက္ခသစ္စာဆိုတာကဘာလို့ရမယ်သစ္စာလို့ထင်လဲသိရမယ်သစ္စာနော်ပိုင်းခြားပြီးတော့သိရမယ်သစ္စာသမှုရိယသစ္စာဆိုတာကဘာလို့ရမယ်သစ္စာလို့ထင်လဲပယ်ရမယ်သစ္စာသူကိုဖယ်ရှားသုတ်တင်ပြရမယ်သစ္စာဟုတ်လားဒီလိုတဲ့သစ္စာဆိုတာကမျက်မှောက်ပြုရမယ်သစ္စာမျက်မှောက်ပြုအောင်ကြိုးစားရမယ်သစ္စာဟုတ်လားမေဃသစ္စာဆိုတာကပွားများရမယ်ကြိုးစားအထူရမယ်သစ္စာဟုတ်လားအဲ့တော့ဒီနေရာမှာဦးရှင်တို့ဒုက္ခသစ္စာကိုသိအောင်ဘယ်လိုအထူရမလို့နော်သမုဒိယသစ္စာကိုဖွင့်နေအောင်ဘယ်လိုကြိုးစားအထူရမလို့ဒီလိုတဲ့သစ္စာကိုမျက်မှောက်ပြုလို့တဲ့တပည့်တို့ဘယ်လိုကြိုးစားအထူရမလို့မေဃရှိပါကိုပွားများနိုင်ဖို့အတွက်တပည့်တို့ဘယ်လိုကြိုးစားအထူရမလို့မေးကြမေးကုန်ရှိဘူးလားရှိတယ်နော်အဲ့တော့ဦးဇင်းတို့အကောင်းမွန်ဆုံးအပြည့်စုံဆုံးဤကတော့သတိပဋ္ဌာန်တရား၄ပါးကိုဝါမျှလိုက်ဖို့ပဲသစ္စာ၄ပါးကိုသိဖို့အတွက်ဘာလို့ရမှာလို့လို့မေးရင်သတိပဋ္ဌာန်တရား၄ပါးကိုဝါမျှရတယ်သတိပဋ္ဌာန်တရား၄ပါးကိုဝါမျှရမယ်ဝါမျှနိုင်မယ်ဆိုလို့ရှိရင်သစ္စာ၄ပါးကိုသိလိမ့်မယ်ဒီနေ့အဖြစ်အရိယာမဉ္ဇဉ်ပုံဉ္ဇဉ်ကိုရလိမ့်မယ်အရိယာမဉ္ဇဉ်ကိုရမယ်ဆိုတာနဲ့သစ္စာ၄ပါးကိုပဋိဝေဒဉာဏ်နဲ့ထွတ်ထွင်းပြီးတော့သိမယ်ဆိုတဲ့စကားလုံးဟာစကားလုံးသာပေါ်တာအိဗေတူတူပဲပေါ်လာ။ဟောဒိသာလေးပါးကိုသိတယ်ဆိုတာရဲ့အရိယာမဉ္ဇဉ်ကိုရတယ်ဆိုတာရဲ့အိဗေအတူတူပဲပေါ်လာ။မနေ့ကဦးရှင်တို့သတိပဋ္ဌာန်တရားရဲ့ဂုံကျေးဇူးတွေကိုပြောတဲ့နေရာမှာစတ္တမညာဂုံကျေးဇူးဟုတ်လား။ညာယတ္တအဓိဓမ္မယ။အရိယာမဉ္ဇဉ်ကိုရမယ်လို့ပြောပါဦးလား။အဲ့ဒီအရိယာမဉ္ဇဉ်ကိုရမယ်ဆိုတာဘာလို့ပြောတာလဲ။သစ္စာလေးပါးကိုပဋိဝေဒဉာဏ်နဲ့ထိုးထွင်းပြီးတော့သိမယ်လို့ပြောတာပါပဲ။ဟုတ်ရဲ့လား။ဒါကြောင့်ဦးဇင်းကအဲ့ဒီအချက်ကလေးကိုထောက်ပြီးတော့သစ္စာလေးပါးကိုသိကျင်တယ်ဆိုလို့ရှိရင်နောက်အကောင်းဆုံးကတော့သတိပဋ္ဌာန်တရားကိုပွားများလိုက်ဖို့ပါ။ဟုတ်လား။အဲ့တော့သတိပဋ္ဌာန်တရားကိုဘယ်လိုပွားများမလဲ။မနေ့တော့ကလည်းနည်းနည်းတော့ပြောခဲ့တယ်နော်။ဟေး။မိမိခန္ဓာမှာဖြစ်နေတဲ့ဇုတ်တဘာဝနာမ်တဘာဝလို့ဆိုတဲ့တဘာဝတရားမျိုးစုံပါအကြောင်းအမျိုးမျိုးကြောင့်ဒလဆက်ဒီခန္ဓာမှာဖြစ်နေတာမရှိဘူးလားရှိတယ်
Tadi sini ni, jodoh bawa, nanda bawa lu sura, di bawa dia ni, oh, si dahin, no? Lu bejat di malu payne, si sejat di malu payne, si dahin le tu ko, mama kena ti ah, tadi uci biro, jodoh yang me atuh yang me, ni ti ni yang jodoh atuh yang me sura, di bawa me, bawa me sini, ti ni yang jodoh yang me, hola. Tiada masih dia macam cara ayuh kuat, mienan lulus sih mana bola, no? Bahaya macam ni, macam ni. Bahaya cuci macam apa, no? Jombi jombi main, nampi jombi main, kau tiri aja. Kau tu cuci nampi bahaya. Jiji lah, cuci ni lah, cuci ni dah. Emma nanti lagi boleh, oh ya na? Tapi jom jombi jombi main, nampi jombi main. Kalau je ayam jombi main, cina nampi jombi main, sini nampi jombi main. Belum ni tadi main cuci. ชีดได้ชีดได้ที่อย่างจุดจะอัตุเมชวยแต่ที่พิจารณาเดียวกับอัตุเดียวลุกส่วนไหนมูลาส่วนไหนเองแต่อุจิโนอุจิโยเมชวยเราที่อาชีวะมาบอกเนาะยุคการยาดีวุฒิชีดได้ที่เมฆการยานุปัตนาที่วิชาขันธ์ยาบุรีนาที่ชีดได้ที่เมฆบุรีนาที่วิชาสิ่งที่ชีดได้ที่เมฆสิ่งที่นุปัตนาที่วิชาแต่ว่าแต่ว่าวันนี้ชีดได้ที่เมฆแต่มาที่วิชาแต่ในช่วงเย็นเยาว์เองเราที่พิจารณาเดียวกับ กูขนาดยังจะเอาโกโก้เลยทำมาได้ที่เอาจุดจะอัดเอาได้แต่ยังชีดูเราอย่างนี้ดีกว่าแต่ยังชอบกูมาตุยชุนทารุจอลาบะโอ้ยก้าที่มาข้างหน้ามันพี่นี่เด็ดกว่าวันที่เอาพี่ได้หน้าที่เอาจุดจะอัดเอาไม่ใช่หรือสิ่งที่พี่บอกแล้วเด็ดกว่าวันที่เอาดีฮะก็หน้าเว็บพี่ชุดแล้วเว็บพี่ชีดังจากเว็บพี่ชีดังไม่จากเว็บพี่ชีบ้าเว็บพี่ชีดีจ้าพี่ตัวละก็รอพี่บีเดนเอาพี่ชีชุดเดียวตัวเดียวสุดเอเช่ เขาเลยบอกว่าไม่ยืนไหนมูน้อเลยไม่ยืนไหนพี่ได้พี่ได้พี่ไม่ช่วยเองไอ้ที่พี่บีเดนเอาพี่ชี้ชกยาวตัวเลยสุดเลยที่ไม่ยืนยันตัวบ้างวะถ้าตีหลังไม่ยืนหลังไม่บอกเขาเลยไม่ยืนหลังก็ตีหลังไม่บอกไม่ยืนหลังก็ตีเอ็มยืนหลังแล้วเนี่ยเอ็มยังโอ้บอกว่ามาปฏิบัติพี่เชี่ยที่ไม่ได้สุดเลยคุณมาไม่ชี้หูสุดเลยวันนั้นเลยได้ไปจ้ะแต่บอกว่าเอ็มพี่เชี่ยสุดเลยแต่ก็ยังมาตัวอ่ะเขาไม่พูดสุดเลยทุกข์อะไรก็
the di ta bi ro tu ko a yong sai bi ro ka yu sai bi ro phit dai pi aw do da a de bo do le ho la ne tu ko ko wa ho chi me so yin da mye ma ba le ho la chi me so yin mye ma ba le no chi ni da ga ba le so do dukkha ba chi ni la a di dukkha ko ba ko wa mye aw ti aw do da me so yin dukkha so da ga shang lo kong lo ya ma ma ho ho la ကိုကကျိုးစားအထုတ်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ဉာဏ်ရှိမှသူကမထင်ရှားပဲကိုနေမှာမဟုတ်ဘူးဟုတ်လားခြေသာဝိပါဒုဂုံတိဓမ္မအာတာပိနောဇာယဒေါပ္ပံနတ္တဒါလည်းမူလအဲ့ဒီကထာလေးဟုတ်လားဒိဗေကပါတော့ဆိုတော့ပြင်းပြင်းထန်ထန်ဝိရိယတရားနဲ့ခန္ဓာမှာဖြစ်နေတဲ့သဘောဝတရားတွေကိုတတိဥသိပြီးတော့သိအောင်မြင်အောင်ကျိုးစားအထုတ်မယ်ဆိုရင်ခန္ဓာဟာသူ့ရဲ့မမြင်တဲ့သဘောဝဆင်းရဲတ
တော့ထုတ်ပြီးတော့ပြကူပြရမယ်ဆိုတဲ့အဘိဓမ္မာမျိုးပေါ့ဒါလူငယ်တွေနားလည်အောင်ဦးဇင်းကပြောကြည့်ရပါဟုတ်ရဲ့လားဒါကြောင့်မိသားပေါင်းတော်ဝန်တို့တရားရှာပွဲမှာတွေ့တယ်ခန္ဓာမှာတွေ့တယ်ခုခန္ဓာမှာဖြစ်နေတဲ့သဘောဝါတွေကအမှန်တိုင်းသိအောင်ကြိုးစားအထုတ်လဲမှီဖို့လိုတယ်ပေါ့အရေးကြီးတဲ့အရေးအတွေးကတော့ဘာလဲလို့မေးရင်တတိဝရိယဟုတ်လားတတိရှိရမယ်ဇွဲရှိရမယ်ဟုတ်လားနောက်ပြီးတော့ဘာလို့ဆိုတော့ပညာတရားဒီသုံးလုံးပေါ့နော်ဟေးဒါကြောင့်မိသားပေါင်းတို့ကောင်းလို့အဲ့ဒါလို့တတိတရားလက်ခံထားပြီးတော့ခန္ဓာရဲ့အခြေအနေမှကိုသိအောင်မြင်အောင်ကြိုးစားအထုတ်မယ်ဆိုရင်သဘောဟာချင်းရဲ့ပဲလို့ဒုက္ခသစ္စာကိုသိလာတဲ့အကြောင်းရှိဘူးလားရှိတယ်အဲ့ဒါလို့ကြိုးစားအထုတ်ရင်းနဲ့ဩလိုချင်မှုရချင်မှုဖြစ်ချင်မှုဆိုတဲ့လောဘဟာဒုက္ခတွေကိုဖန်တီးနေတဲ့အရာပါလားလို့နားလည်ပြီးတော့လောဘဟာတပြေးပြေးနဲ့ပန်းထရသွားတဲ့အနေအထားကိုမရောက်နိုင်ဘူးလားရောက်နိုင်တယ်တမုရိယသစ္စာကိုအကြောင်းအားလျော်ဆိုတော့ပယ်နိုင်တဲ့အနေအထားကိုမရောက်ပြီဘူးလားရောက်မယ်ပေါ့ဟောဒုက္ခကိုဒုက္ခမှသိရင်ဒုက္ခကိုလိုချင်တယ်ဆိုတာဖြစ်เสียအကြောင်းကတော့တကယ်တမ်းကတော့လည်းမရှိပါဘူးဟုတ်ရဲ့လားဒါကြောင့်ဒုက္ခကိုဒုက္ခလို့သိချင်းသိမင်းနဲ့တမုရိယသစ္စာကိုပယ်ခြင်းကိစ္စပြီးကြီးသွားတယ်လို့ဆိုနိုင်မလားဆိုနိုင်တယ်နော်တမုဒိယသစ္စာကိုပင်နိုင်ရင်ပင်နိုင်တာနဲ့အမျှဖို့လောဘကြောင့်ဖြစ်ပေါ်လာမဲ့ဆင်းရဲခြင်းပူလောင်ခြင်းတွေဟာလည်းကျော်နေသွားတဲ့အကြောင်းရှိဘူးလားဒါလေးပါချမ်းသာကိုဘုံမျက်မှောက်ပြရတယ်ဆိုတဲ့အဓိပ္ပာယ်လေးနဲ့ရှင်းတွဲပြီးတော့စဉ်းစားเสียရအကြောင်းပေါ့ဟုတ်လားအဲဒီလိုဒုက္ခကိုဒုက္ခပဲလို့သိနေခြင်းဒီပင်နေရင်ဒါအမှန်ကိုသိတဲ့အတွက်ကြောင့်ဒါသမာဓိဖြင့်ကောင်းဆောင်တဲ့မဂ္ဂင်၈ပါးကိုပွားများနေတယ်လို့မဆိုနိုင်ဘူးလားဆိုနိုင်တယ်
တရားပိဒါဘောသူတော်ကောင်းတို့သတိပညာတရားကိုပွားများခြင်းဒီပင်နဲ့သစ္စာလေးပါးကိုထုတ်ထွင်းပြီးတော့သိခြင်းရဲ့အကြောင်းတရားဖြစ်တယ်ဆိုတာကိုနားလည်ပြီးတော့သတိပညာတရားကိုကျူးစားပြီးတော့ပွားများကြရမယ်အထူးကြရမယ်ပေါ့ဟုတ်လားဒါဆိုလို့ရှိရင်အလွန်တရာမှသိရင်ကျေးဇူးများတယ်မသိရင်ဒုက္ခများမယ်ဒီသစ္စာလေးပါးကိုသိပြီးတော့လူတွေကချမ်းသာတယ်၊မိဘချမ်းသာကိုမျက်မှောက်ပြုရတဲ့အချိန်ကိုရောက်နိုင်တယ်ပေါ့။ဟုတ်ရဲ့လား။ဒါကြောင့်ပြည်သူပေါင်းတော်ကောင်းတို့သစ္စာသိပါဆိုတာဒီအကြောင်းအရာလေးကိုကြည်ရွယ်ပြီးတော့ဒါတရားကောင်းစဉ်ပြေးလိုက်တော့ပါနော်။ဒါဒီကနေ့ညဦးရှင်တို့ဘယ်နှပိုင်းပြောလိုက်တော့냐။နှစ်ပိုင်းပြောလိုက်တယ်နော်။မေတ္တာရှိ၍သစ္စာသိပါတယ်ဟုတ်လား။မေတ္တာတရားရှိအောင်ကြိုးစားရမယ်။သတ္တဝါတွေရဲ့ပုံမှန်ကောင်းကျိုးချမ်းသာရသည်ခြင်းနဲ့ဖြစ်စေခြင်းနဲ့စိတ်ကောင်းစိတ်မြတ်ကလေးမိမိတဏ္ဍာမှာမကြာခဏဖြစ်အောင်မေတ္တာစိတ်ကလေးရှိနေအောင်ကြိုးစားအထောက်ရတယ်ဟုတ်လားဒီအဲ့ဒါဆိုရင်မေတ္တာနဲ့ပတ်သက်တဲ့အကျိုးကျေးဇူးတွေမိမိတို့ခံစားရမယ်ပေါ့နော်အေးဒါတွေမကဘူးသစ္စာမလိုရမလို့သိရမယ်သစ္စာသိမယ်ဆိုရင်တော့အနုဘောဓသိမြမကမင်းနဲ့ပြိဝေဒဆိုင်အောင်များသိခဲ့မယ်ဆိုရင်တော့ဘလွန်တရားကြီးကျယ်တဲ့အကျိုးကျေးဇူးများပြီးတော့ဒုက္ခခံတဲ့ချုပ်ငင်းပြီးတော့တော့ဘုရားရဏာရီဟာတော်တော်ကြီးတွေမြင်လို့တယ်မိဘချမ်းသာကိုမျက်မှောက်ပြုရသည့်အထိအစဉ်အတိုင်းမြင်မသွားနိုင်ဘူးလားမြင်သွားနိုင်တယ်ဒါကြောင့်ဘိဒါဘောတော်တို့ဘိဒါရှိအောင်လည်းကြိုးစားနိုင်ကြပါစေသစ္စာသိအောင်လည်းပဲသတိပဋ္ဌာန်တရားကိုအထုပ်ပြီးတော့ကြိုးစားနိုင်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့နော်မေတ္တာရှိ၍သစ္စာသိပါဆိုတဲ့တရားစကားကိုမေတ္တာပို့ပြီးတော့ပဲအဆုံးသတ်ကြရအောင်လားနော်ဘဝတုတဝမင်္ဂလရက္ခတုတဝတေဝတာတဝဘုရာတုဝဝိနသရာတုခေဝံတုတိဘဝတုတဝမင်္ဂလရက္ခတုတဝတေဝတာသဗ္ဗဓမ္မာတုဝဝိနသရာတုခေဝံတုတိဘဝတုတဝမင်္ဂလရက္ခတုတဗ္ဗတေဝတာသဗ္ဗဓမ္မာတုဝဝိနသရာတုခေဝံတုတိတေတုမဂန္တေတယနာပိတပောင်းတရာအောင်လို့သာသာအာလုံသောတတဝအနန္တလူအာသဗ္ဗမင်္ဂလံလောကိလောတရာကောင်းဆိုရမြမင်္ဂလာဝဝတိဘဝတုကောင်းဆိုဟာမသိဖြစ်တော်မူကြပါစေသတည်းသဗ္ဗတိဝတမိမိတို့ခန္ဓာကိုယ်မှာစောင့်ကြံ့နေတဲ့ဂုဏဏံမိမိတို့ဤမှာစောင့်ကြံ့နေတဲ့ဂုဏဏံမိမိတို့သာသာမိမိတို့ဘဝမှာစောင့်ကြံ့နေတဲ့ဂုဏုံဒါမြတ်နာကောင်းနာပေါင်းတော်ပါလေပင်သက္ခဏတို့ကောင်းဆိုဟာမသိဆောင်းလျှောက်တော်မူနိုင်ကြပါစေသတည်းသဗ္ဗဝရဏုဘဝေနကင်းငါဝါတို့သေစုမကပွင့်တော်မူကြတဲ့သုရတော်ပါဘုရားရှင်ကိုယ်တော်မြတ်တို့ရင်တဘိုးတည်သောအာနုဘောတော်တို့ရလောင်းသာဝဓမ္မတို့ဘောဝိနမေလီရန်ပုရိသနိဗ္ဗာန်ပြေတိယသောသောစေတံတော်တရားတော်မြတ်တို့ရင်တဘိုးတည်သောအာနုဘောတော်တို့ရလောင်းသာဝဓမ္မတို့ဘောဝိနမေဂတံလေးယောပလတံလေးယောသောသောရှင်တော်ရိယသာရှင်မြတ်တို့ရင်လည်းဘောသီလဘုံသမားတို့ကိုပြန်တော်တို့နဲ့ပြည့်စုံတော်မူရတဲ့တဘိုးတည်သံဃာအရှင်ကောင်းရှင်မြတ်ပေါင်းတို့ရဲ့ဘုဒ္ဓေသောအာနုဘောတော်တို့ရောင်းလာကောင်းတရားရုံညဘောဒီကမဆိုင်ချင်းရှိတိုင်းချင်းရှိတိုင်းဒုက္ခီကိုရှိကြပြကြမှာချမ်းသာနေရှိတာဘုံဒီဘဝတို့ကောင်းစွာမသိဖြစ်တော်မူကြပါစေတည်း